အဲ့ဒါကျွန်တော်တို့ CIA သတင်းဌာနကနေပြန်မှဒါထုတ်လွှင့်သွားတယ်ဒီမြန်မာနိုင်ငံနဲ့ပတ်သက်ပြန်မှအခြေအနေတွေကိုထုတ်လွှင့်သွားတယ်ဒီနှစ်တကြံပေါ့နော်ဒီနှစ်တကြံနဲ့ပတ်သက်ပြန်မှ CIA နေပြန်မှထုတ်ပြန်သွားတဲ့အခါမှာဘာကိုတွေ့ရလဲဆိုလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်စီအရပေါ့နော်ဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကဒီစကားစတပ်ကပေါ့နော်ဒီကျွန်တော်တို့ပြည်သူလူထုကိုဘယ်လိုမှရှင်လို့မရဘူးဆိုတဲ့အကြောင်းနော်ပြည်သူလူထုခေါက်ခွက်လန့်အောင်ရှုံးနေတယ်ဆိုတဲ့အကြောင်းပြည်သူလူထုကပဲဒီနှစ်တကြံမှာဒါဒီအကြမ်းဖက်စစ်ကောင်စီကိုအနိုင်ယူပြတယ်ဆိုတဲ့အကြောင်းအဲ့တော့ကျွန်တော်တို့တခါတလေကြားလို့ရှိရင်တော်လန်ကြီးမှာတကြံတော်လန်တကြံမပါဝင်နဲ့တော်လန်တကြံမပါဝင်နဲ့ဆိုတော့အဲ့တခါတလေကြားလို့ရှိရင်ဟာကျွန်တော်တို့တမျိုးကြီးတော့ဖြစ်ကောင်းဖြစ်တယ်ပေါ့နော်ဒါပေမဲ့အဲ့ဒီအချက်လက်တွေကဒါတိုက်ပွဲဝင်နေတာပဲတိုက်ပွဲဝင်နေတာပဲဒီအကြမ်းဖက်စစ်ကောင်စီကိုအနိုင်နဲ့ပိုင်းနေတာပဲအဲ့အဲ့လိုမျိုးအပြေထွက်တယ်အဲ့တော့ကဘာကြီးကစောင့်ကြည့်အခုဖြစ်ပြနေတဲ့အခြေအနေတွေအားလုံးကကဘာကြီးကစောင့်ကြည့်ဒီအကြမ်းဖက်စစ်ကောင်စီနဲ့ကျွန်တော်တို့ပြည်သူလူထုရဲ့အခြေအနေကိုကဘာကြီးကစောင့်ကြည့်တယ်။ကမ္ဘာနိုင်ငံအသီးသီးမှာရှိနေတဲ့သတင်းမီဒီယာအကြီးကြီးတွေစောင့်ကြည့်နေတဲ့ပွဲဖြစ်တယ်။အဲ့လိုမျိုးအဲ့တော့စောင့်ကြည့်နေတယ်ဆိုတဲ့အခါကျတော့အကြမ်းဖက်စစ်ကောင်စီဘက်ကနေပြီးတော့မှသူတို့ဘက်ကနေပြီးတော့မှအမျိုးမျိုးပေါ့နော်ဒီသတင်းဖုံးလွှမ်းမှုတွေကိုဖြစ်အောင်လို့သူတို့အမျိုးမျိုးစူးစမ်းတော့ညာလည်းပဲပြည်သူလူထုရဲ့အော်တန်နေရာဟာပြည်သူလူထုရဲ့စီးလုံးညီညွတ်မှုအတန်နေရာကဘာတော်ကိုပြန့်နှံ့သွားစေတယ်။အဲ့တော့အကြမ်းဖက်စစ်ကောင်စီကဘလို့မှမြန်မာနိုင်ငံမှာနိုင်လို့ကိုမရတော့ဘူး။အဲ့တော့ပြည်သူလူထုကပဲအကြမ်းဖက်စစ်ကောင်စီကိုအနိုင်ယူသွားတယ်ဆိုတဲ့အကြောင်း။ကဲသတင်းဌာနတွေမှာကမ္ဘာသတင်းဌာနကြီးတွေမှာဒါမှတ်ချက်ပြုလာကြပြီ။မှတ်ချက်ပြုလာကြပြီဆိုတော့ဒါတိတဲ့အတိုင်းပဲပြည်သူလူထုကဒါဆက်ပြီးတော့မှဒါဥဆောင်သွားပေါ့။မြန်မာနိုင်ငံမှာပြည်သူကဥဆောင်နေရလားအကြမ်းဖက်စစ်ကောင်စီကဥဆောင်နေရလားဆိုလို့ရှိရင်ပြည်သူလူထုကပဲဥဆောင်တယ်။နော်တခုခုပေါ့နော်အကြမ်းဖက်စစ်ကောင်စီနဲ့စိန်ခေါ်ချက်အနေနဲ့ဖြစ်လာပြီဆိုလို့ရှိရင်ပြည်သူလူထုကပဲဥဆောင်တယ်။ပြည်သူလူထုကပဲအဆုံးဖြတ်ပြီးသွားတယ်ဆိုတော့တွေ့ရတယ်။အဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့အတိုင်းအဝိုင်းနဲ့ပတ်သက်လာလို့ရှိရင်လက်ချိုးယူလို့ရတယ်။ပြည်သူလူထုရဲ့ဥဆောင်မှုကြတော့အမခံပဲ။မြို့နယ်တိုင်းဒေသတိုင်းနယ်ပယ်တိုင်းမှာပြည်သူလူထုကအကုန်လုံးအမခံဥဆောင်နေတာကိုဒါတွေ့ရပါတယ်။အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုရဲ့သုံးသပ်ချက်တွေကိုကြည့်မယ်ဆိုလို့ရှိရင်ကမ္ဘာသတင်းမီဒီယာတွေကဘာအတန်ထွက်တယ်လဲ။အဲ့ဒါအဓိကကြတယ်။ကမ္ဘာသတင်းမီဒီယာတွေကဘာအတန်ထွက်တယ်လဲ။တကယ်မလားပြည်သူတွေကကိုရီကကိုငှက်ချင်းကိုချင်တာမဟုတ်ဘူးဗျာဒါအပွင့်လေဆုံးပြောပြတာကမ္ဘာမီဒီယာတွေကသူ့ဟာနဲ့သူဖော်ပြရေးသားပြီးတော့မှဖော်ပြပါနော်ကိုငှက်ချင်းကိုချင်လို့ရှင်ဟိုဘောမရက်ွက်တွေကမင်းတို့တွေကဖြစ်တယ်ညာဖြစ်တယ်နဲ့လာပြောသေးတယ်အခုကပြည်သူလူထုကလည်းပြောတာလည်းမဟုတ်ဘူးဘသူကပြောတာလဲကမ္ဘာမီဒီယာနာမည်ကြီးသတင်းမီဒီယာတွေကနေပြီးတော့မှနာပြီးအဆုံးဖြတ်ပြီးသွားတာပဲဒါပါဆိုပြည်သူလူထုတို့တွေဒီလုံးဝမနိုင်ဘူးဆိုတဲ့အကြောင်းနော်ပြည်သူလူထုကိုလုံးဝမနိုင်ဘူးငါတို့စောင့်ကြည့်နေတာအဲ့မှာသူကဒီမှာလာပြီးတော့မှဒီမှာတယောက်ကနေပါမှာအေးတဲ့စောင့်ကြည့်လိုက်ပါတဲ့သူကလာပြီးတော့မှဒီမှာကွန်မန့်မှတ်တာပဲအာစောင့်ကြည့်လိုက်ပါဆိုတဲ့စကားကိုမပြောနဲ့နော်စောင့်ကြည့်လိုက်ပါဆိုတဲ့စကားအုံနောက်မပြေးတဲ့သူတွေကြက်မပြေးတဲ့သူတွေပဲပြောတာဘာဖြစ်လို့လဲဆိုတော့ခမရတို့အချက်မစစ်ကောင်စီကအာနာသိန်းနဲ့ကနေစပြီးတော့မှဒီနေ့ဒီချိန်ဒီမြန်မာနိုင်ငံမှာအုပ်ချုပ်နိုင်မှုအစွမ်းအင်အားမရှိသေးဘူးပြီးတော့မှခမရတို့အချက်မစစ်ကောင်စီရဲ့အုပ်ချုပ်ရေးစနစ်ကကမ္ဘာအဆင့်တန်းမှတ်မိဘူးနော်ကမ္ဘာအဆင့်တန်းမှတ်မိဘူးကဘာဘောင်နာလည်းမဝင်ဘူးအဲ့တော့နော်ဟိုနိုင်လင်းထွန်းဆိုတဲ့တယောက်ပေါ့နော်ခင်ဗျာဂျမတ်စစ်ကောင်စီရဲ့ဘုံမဘက်ကပဲဖြစ်နေတယ်ဒါကျွန်တော်သဘောပေါက်တယ်ဒါပေမဲ့နိုင်လင်းထွန်းဆိုတဲ့တယောက်ကခင်ဗျာနိုင်ငံတကာသတင်းတွေကိုကြည့်ပါကဘာကြီးရဲ့ပြောသံတွေကိုနားဆွပါကဘာကြီးရဲ့သတင်းဌာနတွေမှာဘာအတန်ထွက်တယ်လေပေါ့နော်ကဘာကြီးရဲ့သတင်းဌာနအတန်တွေမှာကိုယ်အဖွဲ့အစည်းမရောက်နိုင်တဲ့ပတ်သက်ပြီးဘာအတန်တွေထွက်တယ်လဲဘလို့အတန်တွေထွက်တယ်လဲဘလို့အခြေအနေတွေထွက်တယ်လဲဆိုတာအဲ့ဒါလေးလာတော့ကျွန်တော်ဆိုအကုန်လေးလာတာပဲခင်ဗျားတို့ကြက်ကန်ရဲ့အခြေအနေတွေကဘလို့လဲကြက်ကန်ခင်ဗျားတို့ကြက်ကန်ရဲ့အခြေအနေတွေကဘလို့လဲဒါပေမဲ့ပြည်သူလူထုရဲ့အခြေအနေတွေကဘလို့လဲနော်အဲ့ဒါတွေကိုလေးလာအဲ့ဒါတွေကိုလေးလာပြီးတော့မှခင်ဗျားတို့ comment ဝင်ရေးမီဒီယာတွေကိုလေးလာခင်ဗျားတို့မြောက်ဝီနဲ့မြမအတန်နှစ်ခုလဲ TV channel ရှိတာမဟုတ်ဘူးဟုတ်ပြီလားခင်ဗျားတို့မြောက်ပြည်နဲ့မြမအတန်နှစ်ခုလဲတရားဝင်မီဒီယာမဟုတ်ဘူးကမ္ဘာမှာမျက်လုံးပေါင်းမြောက်များစွာ international level အဆင့်တန်းမြင့်တဲ့မီဒီယာတွေရှိရဲ့အဲ့တော့ကမ္ဘာမှာမျက်လုံးပေါင်းများစွာ international level မီဒီယာကြီးတွေကအတန်ကဘာအတန်ထွက်တယ်လဲဘလို့သုံးသက်တယ်လဲခင်ဗျားတို့တက်ကိုအဆင့်မြင့်တဲ့အရေးအသွေးတွေနဲ့ဉာဏ်ပညာရှိလို့တို့ကမ္ဘာအဆင့်မြင့်မီဒီယာတွေအဖြစ်ကမ္ဘာမှာရပ်တည်နိုင်တာပေါ့ခင်ဗျားတို့တက်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအုံနောက်တွေတက်စာပေါင်းများစွာတာလို့ဒါပုံမှန်အနေနဲ့ပြောရမယ်ဆိုလို့ရှိရင်မီဒီယာကြီးတွေကနေပြီးတော့မှရက်တည်နိုင်တာပေါ့အုံနောက်ရှိရှိစဉ်းစားစမ်းပါနော်အုံနောက်ရှိရှိစဉ်းစားအတွေးခေါ်ကိုတဘာဝကြကြစဉ်းစားခင်ဗျားတို့အကြမ်းမစစ်ကောင်စီဘုံမဘက်ကပုံကိုယ်တွေတော်တော်များများကတာမန်အုံနောက်မရှိကြတော့အကုန်လုံးကပြက်စီးသွားပြီ
တကူကူကိစ္စဖြစ်လာပြီဆိုလို့ရှိရင်မခံမရက်ချင်တဲ့စိတ်ဓာတ်တွေနဲ့ခင်ဗျားတို့ပြန်ပြောကြတာမခံမရက်နိုင်တဲ့စိတ်ဓာတ်တွေနဲ့ပြန်ပြောကြတာခင်ဗျားတို့ကိုယ်တိုင်တွားတွားကြည့်လေ့လာသတင်းတွေဖတ်နော် UM မှာခင်ဗျားတို့အကြမ်းစစ်ကောင်စီအတားအဝိုင်းနေရာရသလားအဲ့ဒါနံပါတ်1တွားစဉ်းစား UM မှာခင်ဗျားတို့အကြမ်းစစ်ကောင်စီနေရာရသလား UN လိုမျိုးဒိတ်ဒိတ်ကျဲကဘာအဆင့်မြင့်တဲ့နေရာတွေမှာဘသူကနေရာရသလဲဘသူတွေကပြည်သူအစိုးရကပဲအခုနေရာတောက်လျှောက်ရနေတယ်ဥကျော်မုတ်ထုံးကိုပဲလူစင်းသွင်းတာ UN အခြေအနေမှာပဲပြောတာနော်ကိုနိုင်လင်းထွန်းနော်နိုင်လင်းထွန်း UN အခြေအနေမှာပဲပြောတာခင်ဗျာ UN အခြေအနေတွေကိုခင်ဗျာလေ့လာပြီးပြီလား UN ဆိုတာကမ္ဘာနိုင်ငံအသီးသီးအားလုံးစုပေါင်းထားတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်အဲ့လိုမျိုး UN အခြေအနေမှာခင်ဗျားတို့အကြမ်းစစ်ကောင်စီတွေဘက်ကပုဂ္ဂိုလ်တွေကတရားဝင်တက်ရောက်ခွင့်ဒီနေ့ဒီချိန်ကြီးရှိသလားမရှိတော့ဘူးဘသူတွေပဲတက်ရောက်ခွင့်ရှိတယ်လဲဆိုလို့ရှိရင်ဥကျော်မုတ်ထွန်းတို့ပဲတက်ရောက်ခွင့်ရှိတယ်ဟုတ်ပြီလားဥကျော်မုတ်ထွန်းကိုပဲလူလို့သတ်မှတ်ပြီးတော့မှကမ္ဘာကြီးကအတိအမှတ်ပြုတာအာကြီးကိုမကြည့်တာဆိုကလေးကခင်ဗျားတို့ကအကြမ်းစစ်ကောင်စီကိုမှလူလို့ထင်နေတာကိုအကြမ်းစစ်ကောင်စီကလူလို့ထင်နေတဲ့ခင်ဗျားတို့ရဲ့အုံနောက်တွေအုံနောက်တွေအုံနောက်တွေကလည်းဒါအဆင့်တားမှမမီတာနော်အဆင့်တားမှမမီတာခင်ဗျားတို့ကဘာကြီးမှနေတယ်ဆိုတာနည်းနည်းလေးလာမြန်မာနိုင်ငံတဲမှာနေတယ်ဆိုတာနည်းနည်းလေးလေးလာဘာမှမလေးလာဘဲနဲ့ခင်ဗျားတို့ကဟိုဘာဖြစ်တဲ့စောင့်ကြည့်လိုက်တော့ဘာတို့ညာတို့ခင်ဗျားတို့တွေလာပြီးတော့မှလာပြီးမှန်တယ်အလပါတလပါတယ်ပြီးတော့ခင်ဗျားတို့ကိုနိုင်လင်းထွန်းတို့ခင်ဗျားတို့အကြမ်းစစ်ကောင်စီအောင်မြောင်လို့လေခင်ဗျားတို့ဘာမှမလုပ်ပေးနိုင်ဘူးအကြမ်းစစ်ကောင်စီကိုဖွံ့ဖြိုးတိုးတက်မှုရှိလာအောင်လေခင်ဗျားတို့အောက်ခြေကောင်တွေဘာမှမလုပ်ပေးနိုင်မလုပ်ပေးနိုင်ခင်ဗျားတို့မှာအရေးချင်းလည်းမရှိဘူးအကြမ်းစစ်ကောင်စီကလည်းအရေးချင်းလည်းမရှိဘူးခင်ဗျားတို့အောက်ခြေကလူတွေကလည်းအရေးချင်းမရှိဘူးဒီတစ်နှစ်ကျော်ပြီကဲကိုနိုင်လင်းထွန်းခင်ဗျားတို့တွေကအရေးချင်းရှိရဆိုလို့ရှိရင်အကြမ်းစစ်ကောင်စီအဆင်ပြေလာမှာပေါ့အကြမ်းစစ်ကောင်စီအောင်မြင်လာမှာပေါ့ခင်ဗျားတို့နိုင်လင်းထွန်းခင်ဗျားတို့လိုအောက်ခြေကလူတွေဒီအရေးချင်းမရှိလို့အကြမ်းစစ်ကောင်စီရလဲဒီနေ့ဒီချိန်ဒီမျက်နှာသာကိုမရဟုတ်ပြီလားမျက်နှာသာကိုမရဟုတ်ပြီလားအဲ့တော့ကိုယ်အခြေအနေကိုသိကိုယ်အဆင့်တန်းကိုသိကဘာကြီးကအတိအမှတ်ပြုထားတာဘယ်သူတွေအတိအမှတ်ပြုထားတယ်ကဘာကြီးကလူလို့အတိအမှတ်ပြုထားတာကဘာကြီးကလူလို့အတိအမှတ်ပြုထားတာဘယ်သူအတိအမှတ်ပြုထားတယ်လဲကျွန်တော်တို့ဦးကျော်မုတ်ထွန်းတို့နောက်အန်ယူဂျီအဖွဲ့အစည်းတွေနော်ဒီအရာအားလုံးကိုလူလို့အတိအမှတ်ပြုထားတာ။နောက်ကျွန်တော်တို့ရဲ့ဒီအတိုင်းဝိုင်းထဲမှာနည်းနည်းလေးခင်ဗျားတို့အကြမ်းစစ်ကောင်စီတွေဘက်ကဗိုလ်မတွေဘက်ကနေပြီးတော့မှကွန်မန့်ဝင်ရေးတော့မယ်ဆိုလို့ရှိရင်လေကမ္ဘာအဆင့်အုံနောက်ကိုနည်းနည်းလေးအုံနောက်တွေထည့်ပြီးတော့မှလာပြီးတော့မှလေ့လာအဲ့တော့ကမ္ဘာအဆင့်အုံနောက်ကိုနည်းနည်းလေးထည့်ပြီးတော့မှလေ့လာကမ္ဘာအဆင့်အတန်းနဲ့အတူအုံနောက်တွေကိုစဉ်းစားတက်ပြီးတော့မှကျွန်တော်တို့ရဲ့ဒီအတိုင်းဝိုင်းထဲကိုဝင်လေ့လာဟုတ်ပြီလား။ဘာဖြစ်လို့လဲဆိုတော့ရှင်ရှင်ခင်ဗျားတို့တွေကအသိဉာဏ်နယ်မှုလေ့လာမှုအားနည်းမှုကြောင့်ခင်ဗျားတို့အောက်ခြေကစစ်သားတွေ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 တော်တော်များများကကြကြတယ်တေကြတယ်အကြမ်းစစ်ကောင်စီကလည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့လူတက်ကောင်မင်းကအဲ့ဒီဘွဲပဲ तू ကရတာနိုင်ငံတော်သမ္မတရာထူး तू မရပါဘူးလူတက်ကောင်အနေနဲ့ပဲ तू ကကြံခဲ့တာအဲ့ဒါမျိုးအဲ့တော့အခုဒီမှာကြည့်တကယ်မီဒီယာကြီးတွေကနေတော့မှပြောလာပြီနော်ဒီအကြမ်းစစ်ကောင်စီနဲ့ပတ်သက်ပြောမှမီဒီယာကြီးတွေကနေပေါ်မှာကမ္ဘာထိတ်ထိတ်ကျဲမီဒီယာတွေကနေပေါ်မှာပြောလာပြီမြန်မာနိုင်ငံမှာတဲ့ပြည်သူလူထုရဲ့စွမ်းအားပြည်သူလူထုကိုစစ်ရှုံးနေတယ်ဆိုတဲ့အကြောင်းကျွန်တော်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုစစ်ရှုံးနေတယ်ဆိုတဲ့အကြောင်းနော် CIA သတင်းဌာနမှာပြောလာပြီအကြမ်းစစ်ကောင်စီကဘလို့မှရှင်းပြလို့မရတော့မြန်မာနိုင်ငံမှာပြည်သူလူထုကိုစစ်ရှုံးနေတယ်အခုဒီတရံအနေတရံပွဲတော်ဆိုတာကနှစ်တိုင်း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 ဒိတ်ဒိတ်ကျဲအောင်မြင်နေတာမြန်မာဆိုတာတကြံပဲတကြံနဲ့ပတ်သက်လာလို့ရှိရင်တကြံနဲ့ပတ်သက်လာလို့ရှိရင်တကြံနဲ့ပတ်သက်လာလို့ရှိရင်မြန်မာကိုကဘာမှာဘယ်နိုင်ငံမှာမရှင်းနိုင်ရဘူးဘာဖြစ်လို့လဲဆိုဒိတ်ဒိတ်ကျဲမြန်မာလူရဲ့ရိုးရာဖြစ်တဲ့အတွက်ကြောင့်အဲ့ဒါမျိုးအဲ့လိုမျိုးဒိတ်ဒိတ်ကျဲတကဘာလုံးကဒိတ်ဒိတ်ကျဲအဲ့လိုအာယုံဆိုင်နေတဲ့ကာလမှာလာမှာအဲ့လိုမျိုးနေရအခါကြီးရက်ကြီးမှာအကြမ်းစစ်ကောင်စီကိုကဘာတိအောင်အနိုင်နဲ့အပိုင်းကိုပိုင်းပြသွားတာအဲ့ဒါပြည်သူလူထုအဲ့ဒါပြည်သူလူထုအဲ့တော့ဘာပဲဖြစ်ဖြစ်အဲ့ဒီမှာဘာတွေဖြစ်ကုန်တယ်လဲဆိုလို့ရှင်ပြည်သူလူထုကအကုန်လုံးကိုတောက်လျှောက်နိုင်သွားတယ်အဲ့တော့ CIA သတင်းဌာနမှာပြောထားတာနော်အဲ့ CIA သတင်းဌာနမှာသွားကြည့် CIA သတင်းဌာနမှာအဲ့တိုင်းပဲအကြမ်းစစ်ကောင်စီဒီပြည်သူလူထုကိုရှုံးတယ်
ပြည်သူကပဲအရာရာကိုအနိုင်ယူသွားပြီရှုံးနေအဲ့တော့ကမ္ဘာရဲ့မီဒီယာကြီးတွေမှာအကြမ်းမဲ့စစ်ကောင်စီတွေစစ်ရှုံးနေပြီဆိုတဲ့အကြောင်းအစအနှာတွေစပြောလာပြီပြောတဲ့အခါမှာလည်းအခုလိုမျိုးမြန်မာရိုးရာတကြံအခါတော့ရက်ကြီးရဲ့ reset တွေထွက်လာခြင်းအပြင်ဒါသည်တက်သေးပဲလေတက်သေးပဲဆိုတော့ကမ္ဘာမီဒီယာကြီးတွေကအဲ့လိုမျိုး reset ထွက်လာပြီနော်အဲ့တော့ပြီးရောအဲ့တော့ဒီအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှတောက်လျှောက်တောက်လျှောက်စစ်ရှုံးသွားပြီဆိုတဲ့အကြောင်းကမ္ဘာမီဒီယာကြီးတွေကနေတောက်လျှောက်ပြောလာပြီဒါအပွင့်လင်းဆုံးပဲအဲ့တော့ CNA လိုမျိုးသတင်းဌာနကတော့မှပြောလာပြီဆိုလို့ရှိရင် CIA နဲ့ခင်ဗျားတို့မြောက်ပြည်ရုပ်မြင့်သံကြားနဲ့ဘယ်ဟာအဆင့်တန်းဖို့ရှိတယ်လဲ CIA နဲ့ခင်ဗျားတို့ဒီ MRTB နဲ့ပေါ့နော်အဆင့်တန်းကဘယ်ဟာပို့ရှိတယ်လဲ CIA မှာဒီကမ္ဘာမီဒီယာသတင်းဌာနတစ်ခုဖြစ်တယ်ပြီးလို့ရှိရင်ဘာပဲဖြစ်ဖြစ်တကယ့်ကိုသတင်းထောက်မီဒီယာသမားတွေနဲ့ဖွဲ့စည်းထားတာဖြစ်တယ်အဆင့်တန်းမြင့်မြင့်နဲ့အဲ့လိုမျိုးမီဒီယာကနေပြီးတော့မှမီဒီယာကနေပြီးတော့မှတဆင့်အပြစ်ပေးသွားတာမနိုင်ဘူး no နိုင်စရာအကြောင်းလည်းမရှိဘူးဒါစောင့်ကြည့်နေရမယ့်ကာလမဟုတ်ဘူးဒါဒီအပြစ်ထုတ်ရမယ့်ကာလအပြစ် reset ထွက်တဲ့ကာလနော်စောင့်ကြည့်နေရတဲ့ကာလမဟုတ်ဘူးဒါဒီအပြစ်ထွက်တဲ့ကာလစောင့်ကြည့်ရဲဆိုတဲ့ခြင်းစကားမျိုးကိုကျွန်တော်တို့ဒီ comment မှာလာမထည့်နဲ့ပြည်သူကစောင့်ကြည့်တဲ့အထင်းမှာစောင့်ကြည့်တဲ့အဆင့်မှာမရှိတော့ဘူးပြည်သူကတရားစီရင်တဲ့ခေတ်ဒီခေတ်ကပါလေပြည်သူကတရားစီရင်တဲ့ခေတ်ရောက်ပါပြီဟုတ်ပြီလားပြည်သူလူထုကတရားစီရင်တဲ့ခေတ်ရောက်ပါပြီဖြစ်တဲ့အတွက်ကြောင့်ပြည်သူနဲ့ပတ်သက်လာလို့ရှိရင်စောင့်ကြည့်တဲ့ခေတ်မဟုတ်တော့တရားစီရင်တဲ့ခေတ်အဲ့တော့နိုင်ငံရေးရဲ့အလက်အပြောင်းကိုကျွန်တော်တို့တွေကသဘောပေါက်အောင်မယ်အခုဆိုလို့ရှိရင်တဖြည်းဖြည်းတဖြည်းဖြည်းနဲ့ကမ္ဘာမီဒီယာတွေကအတန်ထွက်လာပြီကမ္ဘာမီဒီယာတွေကပြောတာလေမြန်မာမီဒီယာတွေကဘာမှမသုံးစားမများတာမြန်မာမီဒီယာဆိုတဲ့အခါမှာမျှဝေရုပ်မြင့်သံကြားသုံးစားလို့ရလား no နောက်ပြမဒီ MRTV သုံးစားလို့ရလား no ပြည်သူ့ဘက်တော်သားမီဒီယာတွေကပဲကျွန်တော်တို့မြန်မာနိုင်ငံကိုထပ်ပြီးတော့မှဦးဆောင်နေတာဒီလိုမျိုးမျှဝေရုပ်မြင့်သံကြားတော့ MRTV တို့ Skynet တို့ဓာတ်တွေဓာတ်တွေဓာတ်တွေအားလုံးကမြန်မာနိုင်ငံကိုအကြမ်းဖက်စစ်ကောင်စီနဲ့ပူးပြီးတော့မှတတ်နေတဲ့မီဒီယာကြီးတွေဖြစ်တယ်အခုဆိုလို့ရှင်ပြည်သူလူထုဘက်မှာကမ္ဘာမီဒီယာတွေကရက်တိပြီးတော့မှပြောပြလာတာဖြစ်တယ်အဲ့တော့ CIA သတင်းဌာနမှာပါတယ်အဲ့တိုင်းပဲပြည်သူလူထုကိုလုံးဝမနိုင်ဘူးတဲ့ရှုံးနေတယ်တဲ့အဖေကအဲ့လိုထွက်သွားတယ်အဲ့တော့ဒီနေ့လိုမျိုးဒီလိုမျိုးအခါပွဲကြီးမှာကမ္ဘာမီဒီယာတွေကစောင့်ကြည့်နေရဆိုတဲ့အကြောင်းပြည်သူလူထုသတင်းကောင်းပတ်အပ်ပါတယ်အဲ့တော့စောင့်ကြည့်နေတဲ့ပွဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကျန်တဲ့ရက်တွေမှာလဲကျွန်တော်တို့တွေအားလုံးကအနိုင်နဲ့အပိုင်းပြန်လဲပြီးတော့မှပိုင်းဖြတ်နိုင်လိမ့်မယ်လို့ဒါကျွန်တော်တို့ယုံကြည်ရနောက်တစ်ခုကကျွန်တော်မနေ့တုန်းကတော့ကျွန်တော် caption လေးပဲကျွန်တော်ရေးလိုက်ပါတယ်ဒီအချမ်းမဲ့စစ်ကောင်စီကအမေရိကန်ရဲ့လက်အောက်ထဲကိုသူတို့ရောက်သွားပြီအမေရိကန်ရဲ့လက်အောက်ထဲကိုလည်းသူတို့ရောက်သွားပြီနောက်ပြီးတော့မှအမေရိကန်ကလည်းဒီအကြမ်းမဲ့စစ်ကောင်စီကိုတောက်ထောက်ကြည့်နေတယ်။အကြမ်းမဲ့စစ်ကောင်စီကအာဆီယံအစည်းအဝေးကိုတက်တယ်နော်။အကြမ်းမဲ့စစ်ကောင်စီကအာဆီယံအစည်းအဝေးကိုတက်တယ်လို့ဒါကျွန်တော်တို့ US ကသမ္မတဒူဘိုင်တန်းကနေအာဆီယံအစည်းအဝေးကိုတက်တယ်။အဲ့တော့အာဆီယံအစည်းအဝေးထဲမှာဒါဟိုအကြမ်းမဲ့စစ်ကောင်စီနဲ့ပူပေါင်းပြီးတော့မှဒါယောက်ချမဲ့ကောင်နေယောက်ချလို့မရဘူး။ဘာကြောင့်လဲဆိုလို့ရှိရင်အာဆီယံအစည်းအဝေးကိုသမ္မတဒူဘိုင်တန်းကလည်းတက်ခဲ့တယ်။အဲ့တော့အခုဆိုလို့ရှိရင်အိန္ဒိယမှာလည်းနိုင်ငံကြီးကလည်းလှုပ်ဖြစ်လာတယ်အဲ့တော့အိန္ဒိယကောအကုန်လုံးတော်တော်များများတဲ့အားလုံးကဒီအနောက်ဥရောပနဲ့ရပ်တည်မှုတွေဆလာပြီအဲ့တော့အကြမ်းဖက်စစ်ကောင်စီကလည်းအပွင့်လေးဆုံးပြောမယ်ဆိုလို့ရှိရင်သူအားကိုးတဲ့ရုရှားနဲ့တရုတ်ကလည်းအင်အားပြော့သွားပြီရုရှားလုံးဝအတောင်မထွက်နိုင်တော့ဘူးတရုတ်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်လာလို့ရှိရင်အယောအစားပဲလုံးနိုင်တော့တယ်ကျန်တာမလုံးနိုင်တော့အဲ့တော့သမ္မတဂျိုးဘိုင်တန်ကတောက်လျှောက်ပြောလာတယ်ဒီရုရှားကိုလည်းမင်းတို့တွေဒီလေလူမျိုးတုံးတက်ဖြတ်မှုကျွလွန်တယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီနဲ့အတူတူပဲရုရှားကလည်းအခုပြိုကွဲပြီးတော့မှကျဆုံးသွားပြီနော်အဲ့တော့အကြမ်းမဲ့စစ်ကောင်စီအဖေခေါ်နေတဲ့အင်ပါယာကြီးကလည်းပြိုကွဲသွားပြီအကြမ်းမဲ့စစ်ကောင်စီကဒီအချိန်မှာဘလို့မှနည်းနည်းမထူနိုင်တော့ပြောချင်တာတကွာနိုင်ငံကြီးမှာကမ္ဘာအဆင့်နိုင်ငံကြီးမှာအကြမ်းမဲ့စစ်ကောင်စီကအမေရိကန်လက်အောက်ကိုပြန်ရောက်ပါပြီသူတို့ထိုင်းနိုင်ငံတည်လဲတာအပွင့်လေးဆုံးပြောမယ်ဆိုလို့ရှိရင်ဒါထိုင်းမှာလည်းအာဏာရှင်တွေပဲအုပ်ချုပ်တာပဲဒါပေမဲ့ထိုင်းမှာလည်းအာဏာရှင်တွေပဲအုပ်ချုပ်တာပဲအဲဆိုတော့ညာလည်းပဲအမေရိကန်တွေတည်လဲရှိတယ်နော်ထိုင်းမှာအမေရိကန်တွေအများကြီးလာနေတယ်နိုင်ငံခြားသားတွေအများကြီးလာနေတယ်အကုန်လုံးလာနေကြတယ်အဲဒါကြောင့်ထိုင်းနိုင်ငံတူတက်တယ်ဒါကြောင့်တူတက်တယ်လေ
ဒါရှင်းပြောပြတာနော်နိုင်ငံနဲ့နိုင်ငံရှင်းပြောပြတာကျွန်တော်တို့နိုင်ငံမှာအဲ့ဒီစကားစာရရဲ့ဘောမတွေပေါ့နော်ဘောမအဖွဲ့တွေတော်တော်များများအတွေးခေါ်ပိနေတဲ့သူတွေရှိပါတယ်အဲ့တော့ထိုင်းနိုင်ငံမှာလည်းသူတို့တွေဒီလေအာဏာရှင်တွေပါပဲဒါပေမဲ့အမေရိကန်နဲ့သူတို့တွေပူးပေါင်းနေအမေရိကန်နဲ့အလုပ်လုပ်တဲ့အတွက်ကြောင့်ထိုင်းနိုင်ငံကဘယ်ကိစ္စမဆိုသူတို့လုပ်တဲ့ခါကြလို့ရှင်စမတ်အရန်ကြတယ်နိပညာကြတော်ကြတယ်အဲ့ဒါမျိုးအဲ့တော့ထိုင်းနိုင်ငံကအခုလာကြည့်ပါထိုင်းနိုင်ငံရဲ့နိုင်ငံရေးအခြေအနေကိုလာကြည့်လိုက်သူတို့လည်းအာဏာရှင်ပဲအတူတူပဲဒါပေမဲ့အမေရိကန်ရဲ့လက်အောက်မှာပူးပေါင်းမှုတွေရှိတဲ့အတွက်ကြောင့်သူတို့အဆအဆရဒုတက်တယ်နောက်ထိုင်းမှာဆိုလို့ရှင်တောက်လျှောက်ပဲအမေရိကန်တွေလာနေကြတယ်နိုင်ငံသားတွေလာနေကြတယ်အခုကိုဗစ်အလွန်မှာဒါပွင့်လင်းဆုံးပြောမယ်ဆိုလို့ရှင်ထိုင်းနိုင်ငံကိုဝင်မှုအတွက်တန်းစီနေကြတဲ့သူတွေအများကြီးနော်ပြီးတော့မှထိုင်းနိုင်ငံကနေပြီးတော့မှအဲ့လိုအချိန်မှာသူတို့တွေကဘာလုပ်လဲဆိုလို့ရှိရင်အဲ့လိုမျိုးအချိန်မှာပေါ့နော်ဒီသူတို့ထိုင်းနိုင်ငံကသူတို့ရဲ့လက်မှုပညာတွေကိုလက်မှုပညာတွေကိုသူတို့တွေကနေတော့မှတောက်လျှောက်အလုပ်လုပ်တယ်နော်အဲ့တော့လက်မှုပညာတွေကိုသူတို့တွေကနေတော့မှတောက်လျှောက်အလုပ်လုပ်တယ်လက်မှုပညာတွေကိုတောက်လျှောက်ထုတ်ဖော်တယ်အဲ့တော့ထိုင်းနိုင်ငံကလည်းအာဏာရှင်ရဲ့လက်အောက်ပါပဲဒါပေမဲ့သူတို့တွေဒီလေနိုင်ငံတကာနဲ့စံချိန်မီအောင်သူတို့လက်တွဲတယ်ပူပေါင်းတယ်စီစဉ်တယ်အဲကြောင့်ထိုင်းနိုင်ငံကလမ်းတွေကိုလာကြည့်လိုက်ကမ္ဘာအဆင့်အမီပဲသူတို့ဖောက်ထားတာအခုမြန်မာနိုင်ငံမှာရှိနေတဲ့အာဏာရှင်နဲ့ထိုင်းနိုင်ငံမှာရှိနေတဲ့အာဏာရှင်နဲ့ရှင်ကြည့်လိုက်ခြေပြားတော့မမြည်ဘူးထိုင်းနိုင်ငံရဲ့အာဏာရှင်ကိုလေဒါအပွင့်လင်းဆုံးပြောပြတာခြေပြားလုံးဝမမြည်ဘူးမင်းအောင်လိုက်ကြိုးစားနေရဆိုတဲ့အရာတွေကထိုင်းမှာရှိနေတဲ့ထိုင်းအာဏာရှင်နေဒီမှာလဲစစ်တပ်ပဲနော်ဒါပေမဲ့ဒီမှာရှိနေတဲ့စစ်တပ်တွေရည်ရပါဘောမဲအောင်လိုက်အခုမြန်မာနိုင်ငံပေါ်မှာလုပ်နေတဲ့ပုံစံတွေအားလုံးထိုင်းမှာရှိနေတဲ့လူတွေကလည်းရည်တာပေါ့နော်အဲ့ဒါမျိုးအဲ့တော့အချမ်းမတ်စစ်ကောင်စီကိုဒါကူးကွယ်နေကြတဲ့ပုဂ္ဂိုလ်တွေအားလုံးတော်တော်များများအုံနောက်မရှိကြအုံနောက်မရှိလို့သူတို့ကူးကွယ်နေကြတာနော်အဲဒီမှာဆိုလို့ရှိရင်ကြည်ပါဒီမှာလည်းအာဏာရှင်ပဲနော်အာဏာရှင်ပဲနော်အဲ့တော့လူတယောက်ဖြစ်ပြီးတဲ့ဒီမှာဓမ္မတစ္ဆာဆိုတော့မှလာကြငါတို့ကအချမ်းမတ်စစ်ကောင်စီလိုမွေးစီဝါကုန်ကူးနေတဲ့ကောင်တွေမဟုတ်ဘူးကြားလားအဲ့ဒီထက်တော့ငါတို့အများကြီးတားတယ်မင်းကွန်မန့်ကိုငါတို့ပြန်ဖြည့်ပေးလိုက်မယ်နောက်မင်းတို့အကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းလို့ငါတို့မွေးစီဝါတွေငါတို့ရောင်းဝယ်ဖောက်ကားတဲ့အတိုင်းဝိုင်းတွေကမဟုတ်ဘူးအဲ့ဆိုသဘောပေါက်ဟုတ်ပြီလားမင်းတို့ထက်အများကြီးတားတယ်မင်းတို့ထက်အများကြီးမြတ်တယ်မင်းတို့ထက်အများကြီးအဆင့်တန်းရှိတယ်ကြားလားဟုတ်ပြီလားမင်းတို့ထက်အများကြီးအဆင့်တန်းရှိတယ်မင်းတို့ထက်တားတယ်မင်းတို့အတွေးအုံနောက်နဲ့ငါတို့အတွေးအုံနောက်နဲ့မတူဘူးငါတို့စကလုံးပြောချက်တွေပြောချက်တွေအားလုံးကမြန်မာနိုင်ငံကိုဘယ်လောက်တတ်မှုထားရဲဆိုတဲ့အကြောင်းပြည်သူလူထုရဲ့တတ်မှုကဘယ်လောက်ထိမြင့်မားရဲဆိုတဲ့အကြောင်းငါတို့ပြောတယ်ကြားလားမင်းတို့အကြမ်းမတ်စစ်ကောင်စီလိုငါတို့တွေကမွေးစီပွားကူတန်းရောင်းဝယ်နေတဲ့ကောင်တွေမဟုတ်ဘူးကြားလားအဲ့ဒီထက်ငါတို့အများကြီးတားတယ်အဆင့်တန်းဆိုတာအများကြီးမြင့်မြတ်တယ်ဟုတ်ပြီလားမြန်မာနိုင်ငံမှာနေပြီးတော့မှလေဟိုကာကြီးခောက်ပြီးဘလို့တော်မှမင်းတို့မခွေးချက်တဲ့အဆင့်တန်းမျိုးတွေနဲ့မင်းတို့ comment ကိုလာမရေးနဲ့เนาะဟုတ်ပြီလားအဲ့တော့ time မှာလည်းအာနာရှင်အုပ်ချုပ်တာပဲဒါပေမဲ့သူတို့တွေဒီ US နဲ့ပေါင်းနေပြီးတော့အဲ့ဒါကြောင့်သူတို့နိုင်ငံမှာသူတို့စက်ယုံနေပဲလို့စက်ရန်နေရပဲလို့အားလုံးကကမ္ဘာအဆင့်အမြင့်နေနဲ့သွားတာပြီးလို့ရှင် time တည်သူတို့ဒီတစ္ဆာတရားရှိပါသစ္စာတရားရှိရဆိုတဲ့အခါအဲသူတို့တောက်လျှောက်သူတို့အစာချုပ်အတိုင်းသူတို့ဂရီတီးတယ်မြန်မာနိုင်ငံမှာရှိနေတဲ့အာဏာရှင်ကြတော့သစ္စာမတည်ဘူးအမြဲတမ်းသူတို့တွေကနောက်ကျုပ်ထားနေထူတယ်ပြည်သူလူထုကိုအင်အားနဲ့အောင်လုပ်တယ်အဲ့တော့အချမ်းမတ်စစ်ကောင်စီရဲ့ဘုံမတဲ့အတိုင်းဝိုင်းနေရတော့ဟိုသူများနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှု strategy တွေကိုလည်းသူတို့မှာလေးလာပိုင်ခွင့်မရှိတော့သူတို့ရဲ့အမြင်လေးတွေအုံနောက်လေးတွေနဲ့ဒီမိုးဟိန်းတို့ရဲ့ပြောဆိုချက်တွေနဲ့သူတို့တွေကပြောနေရတာပေါ့နော်အဲ့လိုမျိုးတွေနေပဲသူတို့ရဲ့ထင်အောင်ထင်မှားကြီးနောက်အချမ်းမတ်စစ်ကောင်စီရဲ့ဂျင်းနေတာတဲ့ဘာသာရေးမှိုင်းနေလူမျိုးရေးမှိုင်းနေအဲ့လိုအကျဉ်းစာရေးတာတွေနေပဲသူတို့တွေကသွားနေတာသွားနေတဲ့ခါကျတော့သူတို့ရဲ့အတွေးခေါ်တွေကအဲ့ဒီတိုင်းပဲမပြေဝအုံတော့မပြေဝအဲ့တော့နိုင်ငံနဲ့နိုင်ငံကိုကျွန်တော်တို့လေ့လာပါထိုင်းမှာလည်းအာဏာရှင်ပဲသူတို့တွေလည်းဒါအမေရိကန်နဲ့ပူးပေါင်းနေဖွံ့ဖြိုးတိုးတက်မှုတွေတောက်လျှောက်သွားတယ်မြန်မာနိုင်ငံဒီလည်းအာဏာရှင်ပဲဒါပေမဲ့မြန်မာနိုင်ငံမှာအခုတိုးတက်သလားမတိုးတက်ပါဘူးမြန်မာနိုင်ငံမှာအခုအပွင့်လင်းဆုံးပြောမယ်ဆိုလို့ရှိရင်ရန်ကုန်မြို့ဆောင်လမ်းကြီးရှိသလားမရှိပါဘူး
ရန်ကုန်မြို့မှာစကိုင်းထရိန်ရှိလားမရှိပါဘူးအခုအကြမ်းတ်စစ်ကောင်စီအတိုင်းဝိုင်းကပဲဘန်ကောက်ကိုလာပြီးတကြံလာပြောကြတယ်အကြမ်းတ်စစ်ကောင်စီအတိုင်းဝိုင်းဘက်ကဗိုလ်ချုပ်တွေဗိုလ်မှူးတွေနော်အကြမ်းတ်စစ်ကောင်စီဘက်ကပုံကိုယ်တွေတော်တော်များများထိုင်ဝင်လာကြတယ်တကြံလာဆင်နွှဲကြတယ်ဟုတ်ပြီလားအဲ့အဲ့လိုမျိုးအကြမ်းတ်စစ်ကောင်စီဘက်ကအတိုင်းဝိုင်းတွေဗိုလ်ချုပ်တွေဗိုလ်မှူးတွေတိတ်တဆိတ်နဲ့အခုဒီဘန်ကောက်ကိုရောက်နေကြတယ်တကြံလာဆင်နွှဲကြတယ်ဟုတ်ပြီလားအဲ့ဒါခင်ဗျားတို့အကြမ်းတ်စစ်ကောင်စီအတိုင်းဝိုင်းမသိဘူးလားမသိဘူးလားနော်တခါလေးပြောပြလိုက်မယ်။ဘာဖြစ်လို့မြန်မာနိုင်ငံမှာသူတို့မဆင်နွှဲတာလဲ။သူတို့ကိုယ်လိုင်လည်းသိပါတယ်။တဲ့မလား။ထိုင်းနိုင်ငံနဲ့ပတ်သက်ပြီးသူတို့ပြောကြတယ်။ထိုင်းနိုင်ငံနဲ့ပတ်သက်ပြီးတချို့ဗိုလ်ချုပ်တွေဗိုလ်မှူးတွေထိုင်းနိုင်ငံမှာအိမ်ယာမြေတွေအများကြီးဝယ်ထားတယ်။အကြမ်းတ်စစ်ကောင်စီအတိုင်းဝိုင်းရဲ့ပုံကိုယ်ကြီးနော်။ကွန်ဒိုတိုက်ခန်းတွေအများကြီးဝယ်ထားတယ်။အိမ်ယာမြေတွေအများကြီးဝယ်ထားတယ်။နော်။အမျိုးချစ်ပါတယ်ဆိုနိုင်ငံကိုချစ်ပါတယ်ဆိုခင်ဗျားတို့မြန်မာနိုင်ငံမှာပဲတော်နေလေ။မြန်မာနိုင်ငံမှာပဲနေကြလေ။မြန်မာနိုင်ငံမှာပဲရှင်သန်ကြလေ။ဘာဖြစ်လို့သူများထိုင်းနိုင်ငံမှာလာပြီးတော့မှခင်ဗျားတို့ဗိုလ်ချုပ်ဗိုလ်မှူးအတိုင်းဝိုင်းတွေဘာဖြစ်လို့ကွန်ထရိုးတွေလာဝင်ကြတာလဲခင်ဗျားတို့ဘာဖြစ်လို့အလူရက်လာဝင်ကြတာလဲခင်ဗျားတို့အကြမ်းတ်စစ်အာဏာရှင်ဒီလုံးဝမတည်မြဲဘူးဆိုတာခင်ဗျားတို့ကိုယ်တိုင်သိတဲ့အတွက်ကြောင့်နိုင်ငံရေးမကောင်းဘူးလုံးဝဒီမအာဏာကျဆင်းသွားလို့ရှိရင်ဒီထိုင်းနိုင်ငံမှာလာနေဖို့အတွက်ခင်ဗျားတို့စစ်အာဏာရှင်ဘက်ကဗိုလ်ချုပ်တွေဗိုလ်မှူးတွေအများကြီးအကုန်လုံးပြင်ဆင်ထားပြီးသွားပြီကြားလားကြားလားဟိုဘက်ဗိုလ်မှတဲ့အတိုင်းဝိုင်းကလည်းကြားပါစေနော်အစိမ့်ရှိလို့ရှိရင်ကွန်မန်းတွေရှောက်ပြီးတော့မှမတ်အတွေးခေါ်ဘာမှမရှိတဲ့ပုံကိုယ်တွေအဖွဲ့တွေခင်ဗျားတို့လည်းတခါတည်းအုံတော်ထဲမှာထည့်ထားရှင်းလားအဲ့တော့ခုခုဆိုလို့ရှိရင်လေးလာပါအဲ့ဒါမျိုးအဲ့တော့တဖြည်းဖြည်းနဲ့ခင်ဗျားတို့အကြမ်းတ်စစ်ကောင်စီအဖွဲ့တီအမေရိကန်ရဲ့လက်အောက်မှာကြာရှုံးနေပါပြီဘလို့မှလည်းခေါင်းမထောင်နိုင်တော့ဘူးဘာဖြစ်လို့လဲသိလားဂျိုးပိုင်တိုင်ကစင်ရင်စရာပိုင်နေကျူးပိုင်တိုင်ကစင်ရင်စရာပိုင်တယ်ကျူးပိုင်တိုင်ကစင်ရင်စရာပိုင်တယ်ကျူးပိုင်တိုင်ကစင်ရင်စရာပိုင်တဲ့အပြင်စနစ်တီအခုဆိုလို့ရှိရင်ဒီတရုတ်ကွန်မြူနစ်နဲ့ရုရှားကွန်မြူနစ်နဲ့ပတ်သက်ပြီးခင်ဗျားတို့အကြမ်းတ်စစ်ကောင်စီဘာတွေစာချုပ်မလိမ့်တပတ်ချုပ်ထားလဲအကုန်လုံးတောင်းထားမိတာအဲ့ဒါသိလားခင်ဗျားတို့တရုတ်ကွန်မြူနစ်နဲ့ဒီရုရှားနဲ့ပေါ့နော်ဘာတွေရှုပ်ထွေးထားရှုပ်ထွေးမှုတွေမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှလှုပ်ထားတယ်လေအမေရိကန်အကုန်တောင်းပြီးသွားပြီအကုန်တောင်းပြီးသွားပြီစီးပွားရေးကဏ္ဍမှာခင်ဗျားတို့အကြမ်းတ်စစ်ကောင်စီဒီဘယ်လိုမျိုးတရားမဝင်စာချုပ်တွေချုပ်တယ်လဲအခုနေဦးတော်လိုင်းမှာခင်ဗျားတို့အကြမ်းတ်စစ်ကောင်စီနဲ့သူပူးပေါင်းပြီးတော့မှစာချုပ်ချုပ်ထားတဲ့ကောင်တွေအားလုံးပြန်ခံရတော့မယ်နော်ပြန်ခံရတော့မယ်နှစ်ကူးပြီးသွားပြီလို့ရှိရင်ခင်ဗျားတို့တွေအားလုံးဒီဒေဝါလီခံရမဲ့ကိစ္စတွေအများကြီးလာမယ်နှစ်ကူးဒီတကြမ်းနှစ်ကူးပြီးသွားလို့ရှိရင်ပြည်သူပြည်သားရအောင်ပွဲတွေပဲစတိုက်လာမှာခင်ဗျားတို့အကြမ်းတ်စစ်ကောင်စီတွေကငရဲတွေကြီးပဲစတိုက်လာရဲရီပဲစတိုင်လာမှာဆိုတဲ့အခါကျတော့စင်ရင်ရှင်းတဲ့နေလာမှာအခုခင်ဗျားတို့အကြမ်းတ်စစ်ကောင်စီဒီမြန်မာနိုင်ငံပေါ်မှာဘလို့မျိုးမဟုတ်ဒုက္ခရုပ်မှပြီးတော့မှစာချုပ်တွေချုပ်ဆိုထားလဲဆိုတာကမ္ဘာအဆင့်စင်ရင်ရှင်းတဲ့နေလာမှာကမ္ဘာအဆင့်ရှင်းစင်ရင်ရှင်းတဲ့နေလာမှာဆိုတဲ့အခါကျတော့အကုန်လုံးကိုမြည်လံတော့မှာအခုခင်ဗျားတို့အကြမ်းတ်စစ်ကောင်စီဘောမအဖွဲ့တွေအားလုံးအကြမ်းတ်စစ်ကောင်စီဒေါက်တိုင်တွေခရိုနီတွေအားလုံးကအယက်စိတ်ညစ်နေကြတယ်တကြမ်းမှာသူတို့ပျော်နေတယ်လို့မထင်နဲ့အရင်စိတ်ညစ်နေကြတာဘာကြောင့်လဲဆိုတော့အခုမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့စင်းနေအားလုံးကကမ္ဘာအဆင့်အတန်းနဲ့ညီစင်းရှင်းရတော့မယ်စင်းရှင်းရတော့မယ်ဆိုတဲ့အခါကျတော့ပြည်သူကလည်းပိဆက်မှုကလည်းကြီးကြီးမားမားကြီးလာထားတာစင်းရှင်းရတော့မယ်ဆိုတော့ခင်ဗျားတို့အကြမ်းတ်စစ်ကောင်စီရဲ့ဒေါက်တိုင်ခရိုနီတွေအားလုံးကတော်တော်လေးတောကတွေတော့ရောက်နေကြတယ်ဒါပေမဲ့စင်းရှင်းမှမရဘူးဘာကြောင့်လဲမြန်မာနိုင်ငံပေါ်မှာခင်ဗျားတို့အကြမ်းတ်စစ်ကောင်စီတွေဒီဘယုတ်တုတ်ခေါင်းနဲ့ဘလိုမျိုးအုတ်ချုပ်ထားတယ်လဲဆိုတဲ့အရာတွေကိုအကုန်လုံးစစ်နေတာအကုန်လုံးစစ်နေတာအလားအခုဒီဂျိုးပိုင်နိုင်ငံဂျိုးပိုင်နိုင်ငံသူရဲ့တပ်တန်းတွေကိုတခြားကိုကျွန်တော်တို့ကြည့်ခဲ့လို့ရှိရင်စင်းရင်ပိုင်းနေအရန်ကောင်းတယ်အခုဆိုလို့ရှိရင်လေဒီတရုတ်ကွန်မြူနီနဲ့ဘာတွေချုပ်ဆိုထားတယ်လဲအဲ့ဒါတွေကိုလိုက်နေပြီနော်လိုက်နေပြီစီယံအဖွဲ့ရဆိုအကုန်လုံးလိုက်နေကြပြီနော်လိုက်နေကြပြီအဲ့တော့တရုတ်ကွန်မြူနီနဲ့ဘာတွေခင်ဗျားတို့အကြမ်းတ်စစ်ကောင်စီတွေရှုပ်ရှက်ထားတယ်လေရုရှားကွန်မြူနီတွေနဲ့ခင်ဗျားတို့အကြမ်းတ်စစ်ကောင်စီဘာတွေရှုပ်ရှက်ထားတယ်အာဆီယံအနေနဲ့ခင်ဗျားတို့အကြမ်းတ်စစ်ကောင်စီတွေဘာတွေရှုပ်ထားတယ်လဲအဲ့ဒီဇယားတွေအကုန်လိုက်နေပြီနောက်အိန္ဒိယအစိုးရနဲ့နောက်ခင်ဗျားတို့အကြမ်းတ်စစ်ကောင်စီတွေဘာတွေရှုပ်ထားတယ်လဲအဲ့ဒီစင်ရင်ဇယားတွေအားလုံးကိုအကုန်လုံးလိုက်နေပြီအဲ့တော့ရှင်းမယ်အဲ့လိုမျိုးစင်း
အစစ်တမ်းရှိစွာနဲ့ရှင်းကြတော့မှာအဲ့ဒီခေတ်ကိုရောက်လာပြီအဲ့လိုမျိုးခေတ်ကိုရောက်လာတဲ့အတွက်ကြောင့်နောက်ဆုံးဘောမအတိုင်းဝိုင်းတချို့တော်မှာခမရလို့အကြံမဲ့စစ်ကောင်စီရဲ့ကာကျိုးတွေထဲမှာဝင်မပါရတော့လန့်နေတယ်ဘာကြောင့်လဲဆိုလို့ရှင်ဒီဃာကြီးကကပန်းအစစ်နဲ့လာတာလေအဲ့တော့တချို့ဘောမတွေပဲနော်အသေးအကင်းပါတယ်နောက်ဆုတ်ထားကြတယ်ဝင်မပါတော့ဝင်မပါတော့အဲ့တော့ခမရတို့ရဲ့အကြမ်းမဲ့စစ်ကောင်စီအောက်ကကောင်တွေအားလုံးကတော့ခမရတို့ကိုခမရတို့ကငါတို့ပိုင်ပါတယ်ဆိုပြီးတော့မှပြည်သူမျိုးတွေခမရတို့ခိုးတယ်။နောက်တိုင်းသူတိုင်းသားတွေရဲ့နေမျိုးကိုခမရတို့ကြီးကြော်တယ်။အဲ့ဒီအရာတွေအားလုံးခမရတို့အကုန်လုံးစစ်ဆေးခံရမယ်။စစ်ဆေးခံမယ်။ကိုယ်နိုင်ငံမှာငါတို့ပိုင်ပါတယ်ဆိုပြီးတော့မှပြည်သူလူထုကိုခမရတို့တွေအားလုံးကလာပြီးတော့မှမလိမ့်တပတ်လုပ်လို့မရအောင်။နော်မလိမ့်တပတ်မလုပ်လို့မရအောင်။အဲ့ဒါကြောင့်ခင်ဗျားတို့ကျူးလွန်ထားတဲ့ကိစ္စတွေအားလုံးအများကြီးလာမယ်။ဟုတ်ပြီလား။အဲ့တော့ဟိုနေရာတွေ့လဲငါတို့ကလူဘာဝမယ်ဒီနေရာတွေ့လဲလူဘာဝမယ်ဆိုတော့အဲ့ဒီလိုမျိုးလူဘာဝတဲ့ခေတ်ကကုန်သွားပြီ။အခုကျွန်တော်ပြောမှတော့မှခင်ဗျားတို့အကြံမဲ့စစ်ကောင်စီအတောင်းဝိုင်းနေဒီ comment ထဲမှာဝင်လာတယ်။ဘာစစ်မှလဲတဲ့။ခင်ဗျားတို့မသိဘူး။နိုင်ငံကြီးနားမလဲဘူး။ခင်ဗျားတို့ဘာစစ်မှလဲဆိုတော့စကလုံးကလာမေးတယ်။အဲ့တော့ခင်ဗျားတို့ကအကြမ်းဖက်ဖို့ပဲတည်တာ။မြန်မာနိုင်ငံနဲ့ပတ်သက်ပြီးစစ်မှန်တော့အမှန်တရားတွေကိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအတိုင်းအတာကမသိကြအောင်တချို့ကအဲ့ဒါဒီစစ်ရှုံးနေတာပဲကိုလျှောက်တဲ့လမ်းကအထီးလားအမလားမသိဘူးချုပ်ပိုင်နိုင်ငံကပြောပြီးသားခင်ဗျားတို့တရုတ်ကွန်မြူနီနဲ့ပါလေချုပ်ဆိုထားလဲအဲ့ဒီစာရွက်စာတမ်းတွေအကုန်လာခဲ့မြန်မာနိုင်ငံအခုအကျွေးဘယ်လောက်ရှိတယ်လဲနော်တရုတ်ကွန်မြူနီပေါ်မှာအယောစားတွေဘာတွေလုပ်ထားတယ်လဲလှုပ်ရထားလို့မရအောင်နော်အကုန်ဖော်တော့မှာနောက်ပြီးတော့မှရုရှားနဲ့ဘာတွေလုပ်ထားတယ်လဲနောက်ပြီးတော့ဂျပန်နဲ့ဘာတွေလုပ်ထားတယ်လဲအာဆီယံနဲ့ဘာတွေလုပ်ထားတယ်လဲအကောလုံးပေါ်ပါအကောလုံးကိုပြောပြီးသားခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအမေရိကန်လက်အောက်ထဲရောက်နေအမေရိကန်လက်အောက်ထဲကိုရောက်နေပြီမြန်မာနိုင်ငံကိုအကျိုးရနေကယ်တင်ပေးနိုင်တဲ့နိုင်ငံကမြန်မာနိုင်ငံအအတွက်အနာဂတ်အတွက်အကောင်းဆုံးသောမိတ်ဆွေဖြစ်သွားလိမ့်မယ်အရှင်းဆုံးပဲပြောပြတာနော်မြန်မာနိုင်ငံကိုအကျိုးရနေပြီးတော့မှအကျိုးကြီးများစွာများစွာတင်နေတဲ့အကျိုးကြီးကနေကယ်တင်ပေးပြီးတော့မှဆွဲထုတ်တဲ့နိုင်ငံကကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့အနာဂတ်အတွက်အကောင်းဆုံးမိတ်ဆွေဖြစ်သွားမယ်မြန်မာနိုင်ငံကိုအကျွေးရနေဖိဖိဖိပြီးတော့မှပြည်သူလူထုကိုညှင်းပြီးတတ်ပြီးတော့မှအကျွေးဆက်ခိုင်းတဲ့အဆင့်မျိုးအဲ့လိုမျိုးနိုင်ငံမျိုးကတော့မြန်မာနိုင်ငံအတွက်ကတော့တသက်လုံးရန်သူဖြစ်သွားမယ်တသက်လုံးပြည်သူပြည်သားတွေလည်းနာကျင်ရဲ့အဲ့လိုမျိုးအဖွဲ့အစည်းတွေကိုရောအဲ့လိုမျိုးနိုင်ငံကိုရောမြန်မာပြည်သူပြည်သားတွေအားလုံးကနာကျင်မယ်ဘာကြောင့်လဲပြည်သူပြည်သားတွေအားလုံးကကိုမြန်မာနိုင်ငံမှာနေပြီးတော့မှနိုင်ငံသားတယောက်ရဲ့အခွင့်အရေးကိုမခံစားရပေနဲ့အကျွေးတွေပဲထိုင်ဆက်နေရတယ်ဆိုပြီးတော့မှပြည်သူပြည်သားတွေအခုခင်ဗျားတို့ကိုညှင်းဆဲမယ်အခုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေကပြည်သူပြည်သားတွေရဲ့ညှင်းဆဲခြင်းတန်တွေကိုပြန်ခံရပြီနော်စောင့်ကြည့်ရမလို့ဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီစစ်ရှုံးနေတယ် CNA သတင်းဌာနကဒီနေ့ပြောသွားပြီလားတကြမ်းဆိုတာတဲ့ကဘာမှာဒိတ်ဒိတ်ကျဲပါနော်ဒိတ်ဒိတ်ကျဲပါဒိဋ္ဌိကျဲပါအဲ့လိုမျိုးဒိဋ္ဌိကျဲဆိုတဲ့နေရာမျိုးမှာခမရတို့အကြံဘတ်စစ်ကောင်စီကိုပြည်သူလူထုကအနိုင်ပိုင်းသွားပြီခမရတို့အကြံဘတ်စစ်ကောင်စီကလည်းပြည်သူလူထုကိုဘယ်လို့မှမနိုင်ဘူးမနေ့တုန်းကကျွန်တော်တို့သတင်းသိပါသတင်းမှာကျွန်တော်တို့ကြီးလိုက်ရတယ်သတင်းမနေ့တုန်းကသတင်းတစ်ခုကျွန်တော်တို့တက်လာတယ်အဲမနေ့တုန်းကတက်လာတဲ့သတင်းကိုကျွန်တော်တို့ဒါပြန်ပြောမှကျွန်တော်ပြောပြမယ်နော်မြန်မာအပအဝင်ကမ္ဘာနိုင်ငံတွေရဲ့လူအခွင့်အရေးအခြေအနေတွေကိုအမေရိကန်ထုတ်ပြန်လိုက်တယ်။ဒါပဲ။မြန်မာအပအဝင်ကမ္ဘာနိုင်ငံတွေရဲ့လူအခွင့်အရေးအခြေအနေတွေကိုထုတ်ပြန်လိုက်တယ်။အဲ့တော့ကမ္ဘာမှာအင်အားအကြီးဆုံးနောက်သောနိုင်ငံတည်အမေရိကန်ဖြစ်လာနိုင်မယ်။အမေရိကန်နိုင်ငံဖြစ်လာနိုင်မယ်ဆိုတဲ့အခါသူကကမ္ဘာအဆင့်ပေါ်တော့ဒါသူတို့စိတ်တဘောထားဘယ်နိုင်ငံကစိတ်တဘောထားကြီးတယ်လဲ။တကမ္ဘာလုံးရဲ့အရေးတွေကိုအုံနောက်တဲ့ထည့်ပြီးတယ်တကမ္ဘာလုံးရဲ့နိုင်ငံရေးတွေကိုစိတ်ပါလဲဝင်စားမှုလည်းရှိတယ်။အမေရိကန်ကငါမှအနှူးမြူရှိတာပဲ။ငါမှအနှူးမြူရှိတာပဲဆိုပြီးတော့ထောင်သူမနေဘူး။ငါမှလက်နက်ကြီးတွေရှိတာပဲ။ငါမှတိုက်လေယာဉ်တွေရှိတာပဲ။ငါမှကွာတကယ်အင်အားကြီးမားတဲ့စစ်သင်္ဘောတွေရှိတာပဲဆိုပြီးတော့အမေရိကန်ထောင်နေလားမနေဘူး။ဒါပေမဲ့အောက်ကျုပ်လည်းခံလာဆိုတော့လေအောက်ကျုပ်လည်းမခံပါဘူးသူ။ဒါပေမဲ့သူဘာလို့လဲ။ဥဆောင်တယ်။အင်အားကြီးတဲ့သူကစိတ်တဘောထားကြီးစွာနဲ့ကမ္ဘာကြီးကိုသူဥဆောင်ပြတယ်။တခြားနိုင်ငံတွေပေါ်မှာအမေရိကန်ကောက်ကျစ်တာရုပ်မာတာသူမလုပ်အင်အားနည်းတဲ့နိုင်ငံတွေကိုလိုက်ပြီးတော့ကူညီတယ်ဘာလုပ်ပေးရမလဲဘယ်လိုလုပ်ပေးရမလဲဒါအမေရိကန်ရဲ့စိတ်ပေါ်တာနော်
သူခွဲရမှာမဟုတ်ဘူးเนาะဒါကကမ္ဘာအဆင့်ကိုခြားပြတယ်အဲ့တော့အမေရိကန်သဘောတဘောကအဲ့ဒီအတိုင်းသွားတာကမ္ဘာကြီးမှာငါတို့နိုင်ငံတစ်ခုတည်းဆိုတော့အနေအထားမျိုးနဲ့သူတို့မရှင်းတော့ဘူးနေတိုင်းနေတိုင်းတကမ္ဘာလုံးအခြေအနေတွေသူတို့ကအများကြီးပြောတယ်အဲ့ဒါကမ္ဘာနိုင်ငံကြီးအဲ့တော့ကမ္ဘာပေါ်မှာနိုင်ငံတစ်ခုပြစ်လာပြီဆိုလို့ရှိရင်တကမ္ဘာလုံးအကြောင်းကိုပြောနေရမယ်မြန်မာနိုင်ငံမှာအခုမျိုးရည်ရုပ်မြင့်တန်ကြာကမ္ဘာတည်းနဲ့သူပြောသလားလောကမပြောဘူးအချမ်းမဆီကောင်စီပိတ်ထားတာနော်တကယ်ဆိုလို့ရှိရင်မျိုးရည်ရုပ်မြန်မာအတန်တော့ကမ္ဘာတည်းနဲ့ပြောလေအာဆီယံတည်းနဲ့ပြောလေတကမ္ဘာလုံးဆိုင်ရာတည်းနဲ့ပြောလေခုနိုင်ငံတကာတည်းနဲ့ကသူတို့ပြောက်နေတယ်မဟုတ်လားအရှင်းလေးဆုံးပြောရမယ်ဆိုလို့ရှိရင်မြန်မာအတန်ကနိုင်ငံတကာတည်းရှိသေးလားမျိုးရည်မှာနိုင်ငံတကာတည်းရှိသေးလားအဲ့ဒီအစီအစဉ်တွေသူတို့ထည့်လားမထည့်ရဘူးဘာဖြစ်လို့မထည့်ရတယ်လဲတကမ္ဘာလုံးဆိုင်ရာနဲ့ပတ်သက်တဲ့အသည့်အမြင်ဗဟုသုတကြွယ်ဝမှုတွေအားလုံးကိုသူတို့ရဲ့အတိုင်းဝိုင်းထဲမှာမျက်စိပွင့်နားပွင့်ဖြစ်သွားမှကြောက်လွန်းလို့သူတို့မထည့်ရဘူးအဲ့ဒီအစီအစဉ်ကိုကမ္ဘာကြီးကဘယ်လိုဖြုံပြိုးတိုးတက်နေလဲကဲမြောက်ရီရဲ့နိုင်ငံမြောက်ရီတရင်ဌာနမှာနိုင်ငံတကာတရင်အနေနဲ့ကမ္ဘာအုပ်ချုပ်ရေးအစီအစဉ်ခံရတွေဝင်ထည့်ပြီးပြကြည့်ပါလားတခါလဲမအားလောက်အကုန်ပုံကန်သွားမှာမအားလောက်အကုန်လုံးကတတ်တာပြသွားမှာဘာဖြစ်လို့လဲကမ္ဘာနိုင်ငံရဲ့အုပ်ချုပ်ရေးအစီအစဉ်တွေဒါမြောက်ရီရုပ်မြင့်တန်ကြားမှာဗဟုသုတအနေနဲ့ဒါပြလိုက်လို့ရှိရင်ဘာတွေဖြစ်သွားမလဲအကြမ်းမစစ်ကောင်စီကိုလုံးဝဆန့်ကျင်သွားကြမယ်ကောင်တွေတပုံကြီးပဲအကြမ်းမစစ်ကောင်စီရဲ့လွဲမာသောမြန်မာနိုင်ငံပေါ်မှာအုပ်ချုပ်ပုံအုပ်ချုပ်နည်းတွေအားလုံးကိုသူတို့ရဲ့အထွေထွေမှာရှိနေတဲ့လူတွေကစာတုံးသက်သွားလိမ့်မယ်အဲ့ဒါကြောင့်ကမ္ဘာနိုင်ငံရေးတဲ့ကမ္ဘာနိုင်ငံရေးတဲ့ sorry နော်ကမ္ဘာနိုင်ငံရေးတဲ့နေဆိုလို့ရှိရင်ဒီလိုမျိုးမျိုးရည်ရုပ်မြင့်တန်ကြောင့်မှလုံးဝမပြောဘူးမြန်မာအတံမှာလည်းမပြောဘူးနော်ကမ္ဘာနိုင်ငံရေးနဲ့ပတ်သက်ပြီးတော့မှစီးပွားရေးလုပ်ငန်းတွေလည်းသူတို့အထဲထဲမှာမပြောဘူးကဲမြန်မာအတန်တို့ဘာလို့ဆိုလို့ရှိရင်အမေရိကန်နိုင်ငံမှာရှိနေတဲ့နွားနှုတ်ချက်ဆက်ယုံရဲ့အကြောင်းတွေကိုဗဟုသုတအနေနဲ့သူတို့တွေထုံးနှံ့ပြသဘူးတာရှိဘူးလားကဲမြန်မာရုပ်မြင့်တန်ကြားမှာနော်ဩစတြေးလျမှာရှိနေတဲ့ဘီစကစ်ဆက်ယုံရဲ့လုပ်ငန်းတွေလဲပတ်မှုတွေအကြောင်းကိုဗဟုသုတအနေနဲ့ထုံးနှံ့ပြသတာတွေပါလေရှိဘူးသလားနော်မြန်မာရဲ့ရုပ်မြင့်တန်ကြားမှာနော်တကဘာလုံးနဲ့ပတ်သက်ပြီးတော့မှခီးသွားလုပ်ငန်းအကြောင်းတွေဘူးသူးတိုင်းနဲ့ရှင်းပြတာတွေရှိဘူးလားမြန်မာရုပ်မြင့်တန်ကြားမှာကဘာဈေးပွက် stop share တွေနဲ့ပတ်သက်ပြီးတော့မှဘူးသူးတအကြောင်းတရားတွေကိုရှင်းပြတာတွေရှိဘူးလား no လုံးဝမရှိဘူးဘာဖြစ်လို့မရှိတလဲပြည်သူပြည်သားတွေကသူတို့အတွင်ထဲမှာရှိနေတဲ့ဒီလက်အောက်ငယ်သားတွေကအမြင်အတွေးခေါ်တွေပွင့်လင်းသွားမှသူတို့အယမ်းကြောက်တယ်အယမ်းကြောက်တယ်အယမ်းကြောက်တဲ့အတွက်ကြောင့်အဲ့လိုအစီအစဉ်တွေကိုလုံးဝကြံတာချင်းလုံးဝမပြုတ်ခိုင်းတာဘူးအကုန်လုံးကပိတ်ထားတယ်ပိတ်ထားတဲ့အတွက်ကြောင့်အချမ်းမစစ်ကောင်စီရဲ့အောက်ခြေရလူတွေအားလုံးတော်တော်များများဆေးဝါးဆက်တက်တယ်သူတို့မှာဘာမှအတွေးခေါ်မရှိတော့ဘူးအဲ့လိုမျိုးဖြစ်နေတယ်နော်အဲ့တော့အချမ်းမစစ်ကောင်စီအတိုင်းဝိုင်းနဲ့ပတ်သက်ပြီးကျွန်တော်ကြည့်လိုက်လို့ရှိရင်ဟာဘယ်ကျက်ဥ်ချန်သွားရမလဲကျက်ဥ်ဘယ်နှလုံးမွေးတယ်လဲအကျက်ဥ်ဘယ်နှဘယ်နှကောင်ကျက်ဥ်ဘယ်နှလုံးကျတယ်လဲဒါပဲလာပြတယ်အဲ့ချက်ကတော့ဒါမွေးမြူရေးချက်ကပြည်သူတွေအားလုံးမွေးတက်ပါတယ်နော်ပြည်သူတွေအားလုံးဒါမွေးတက်ပါတယ်ဒါချက်ဥနဲ့တကယ်ဆိုလို့ရှိရင်တနိုင်ငံလုံးအတိုင်းတာနေနဲ့ဆိုလို့ရှိရင်စက်မှုစွမ်းအားတွေကဘာနဲ့ရှင်ပေါင်းတက်ပြီးဘယ်လိုသွားမလဲဘယ်လိုမျိုးလုပ်ကြမလဲကဘာကြီးနဲ့ရှင်ပေါင်းတက်ပြီးဩစတြေးလျမှာရေတန့်ဆက်ယုံဘယ်လိုလုပ်တယ်လဲ US မှာရေတန့်ဆက်ယုံဘယ်လိုလုပ်တယ်လဲကိုရီးယားမှာရေတက်ဆက်ယုံဘလို့ဖော်ထုတ်တယ်ဂျပန်မှာရေတက်ဆက်ယုံဘာကြီးလုပ်တယ်လဲခဲ့ဒါတွေကိုအားလုံးကိုဘူးတုတအနေနဲ့မြောက်ရီရုပ်မြင့်တန်ကြားကပြဘူးလားမြန်မာရုပ်မြင့်တန်ကြားကပြဘူးသလားလုံးဝမပြနော်အဲ့ဒါတွေရှိပါတယ်တကယ်ဆိုလို့ရှိရင်အဲ့ဒါတွေအားလုံးမြန်မာနိုင်ငံအတွက်ပြရမယ်နောက်ပြမကဘာအဆင့်အမီပေါ့နော်တံတားတွေပေါ့နော်တံတားကြီးတွေတံတားကြီးဘလို့မျိုးဖောက်လို့တလဲအဲ့ဒါတွေကိုမြောက်ရီရုပ်မြင့်တန်ကြားဘူးတုတအနေနဲ့ပြဘူးလားမြမရုပ်မြင့်တန်ကြာဘူသူတအနေနဲ့ပြဘူးတလားသူတို့မလုံနိုင်တဲ့ကိစ္စတွေဖြစ်လို့ကြောင်မပြနဲ့အဲ့ဒါတွေသွားပြရင်ပြည်သူပြည်သားတွေကငါတို့လာပြီးအော်တော့မှာနော်ငါတို့ခိုးလို့မရတော့ငါတို့ခွက်လို့မရတော့ဆိုပြီးတော့ပြောတော့မှာအဲ့တော့ကမ္ဘာအရှိဆုံးတရားတွေကိုဘယ်လိုမျိုးဖောက်တလဲနောက်အဲ့ဒါမပြောပါနဲ့ထိုင်းနိုင်ငံမှာအဆင့်နေမယ်ကျွန်တော်တို့ချပေးလိုက်မယ်ထိုင်းနိုင်ငံမှာလမ်းတွေကိုဘယ်လိုဖောက်တလဲထိုင်းနိုင်ငံမှာဘန်ကောက်တစ်မြို့လုံးကိုရှောင်တဲ့လမ်းကိုဘယ်လိုဖောက်တလဲအကြမ်းမစစ်ကောင်စီလုံးဝဘူသူတအနေနဲ့ဒီနေ့ဒီချိန်အထိသူတို့မျိုးရည်ရုပ်မြင့်တန်ကြာမှာမပြောက်ညီမအတံမှာလည်းမပြောက်မပြရဲဘူးမပြရဲဘူးဘာဖြစ်လို့မပြရဲတယ်လဲဆိုသူတို့မှာလုံရဲခွင့်လဲသူတို့မရှိဘူးလုံရဲခွင့်တော့မဟုတ်ပါဘူးခွာအဲ့ဒါကြီးပြလိုက်လို့ရှင်သူတို့မဆန်ရတော့ဘူးဆိုတဲ့အနေထားမျိုးဖြစ်သွားတာ
အဲ့တော့လမ်းမဆက်တော့ရေးဘယ်လိုဖောက်တယ်လဲဘယ်လိုတွေလုပ်တယ်လဲနောက်နိုင်ငံတကာနဲ့ပတ်သက်တဲ့တံတားတွေအဆင့်မြင့်တဲ့တံတားတွေဘယ်လိုဖောက်တယ်လဲမြို့ရှောင်လမ်းတွေဘယ်လိုဖောက်တယ်လဲဒီတစ်မျိုးလုံးကိုပတ်တဲ့ယထာလမ်းကြောင်းတွေကိုဘယ်လိုလုပ်တယ်လဲဘယ်လိုမျိုးစီမံတယ်လဲဆိုတော့ strategy တွေလုံးဝမပြမြန်မာနိုင်ငံမှာအဲ့ဒါပြလို့မရအောင်ဖြစ်နေတယ်ခိတ်က2020နဲ့နှစ်ရောက်နေပြီတော့အားလုံးကမြေအောက်ယထာအပေါ်ယထာအကုန်လုံးအဆင့်မြင့်စွာနဲ့တွားနေတယ်ထိုင်းနိုင်ငံဘန်ကောက်မြို့မှာကျွန်တော်တခါတည်းဒီနေရာမှာဘဟုတုကနေနောက်ထည့်ပြောလာအောင်ကျွန်တော်တို့အပေါ်မှာရှိနေတဲ့ shopping အဆင့်တွေမဟုတ်တော့မြေအောက်ထဲမှာ shopping တွေရှိနေပြီမြေအောက်ထဲမှာ shopping တွေရှိနေပြီမြေအောက်ထဲမှာတခါကြာလို့ရှိရင်ကျွန်တော်တို့လမ်းသွားနေရမလားအဲ့ဒီလမ်းအောက်မှာ shopping ရှိတယ်မြေအောက်ထဲမှာ shopping ရှိနေတဲ့ဖြစ်တောင်ရောက်နေပြီမြန်မာနိုင်ငံမှာသွားပြီအရန်ကိုနောက်ကြတာတတော်ကိုညနောက်ကြတာဘာနဲ့တရားဒီဟိုဘက်ဒီဘက်ကူးလာတော့မှဒီအကြမ်းမဲ့စစ်ကောင်စီအတောင်ဝမ်းဘက်ကဂုံစာပြီးအရန်ပြောလွန်တာအဲ့ဒါအရန်ရှက်ဖို့ကောင်းတယ်အဲ့တော့သူများနိုင်ငံတကာနဲ့ရှင်ပြီးသွားရတယ်နိုင်ငံတကူကိုအုပ်ချုပ်တယ်ဆိုတာကဘာကြီးမှလူရဝင်အောင်နေတတ်ရတယ်အကြမ်းမဲ့စစ်ကောင်စီကကဘာကြီးမှလူရဝင်အောင်သူစူးစမ်းမှာသူကအဲ့ဒါကိုမစူးစမ်းဘူးကဘာကြီးမှသူကလူရဝင်အောင်သူတို့ကမတီးဆောက်ပဲနဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတို့ငါတို့အကြမ်းဖက်ပြီးတော့မှမြန်မာနိုင်ငံကိုလက်ဝါးကြီးအုပ်လို့ရပါတယ်ငါဆရာတန်းရှူရလဲအဲ့ဒီတိုင်းပဲလှုပ်ခဲ့တာပဲငါတို့တွေဒီလေဒီလမ်းစဉ်တိုင်းငါတို့လှုပ်ကြမယ်ဟေးဆိုပြီးတော့သူတို့ကလှုပ်တာဒါ2020နှစ်လေခလုတ်တစ်ချက်နှိပ်တာနဲ့တခါတည်းကိုဟိုတစ်ကမ္ဘာလုံးသိနေတာအခုဆိုလို့ရှိရင် Facebook Company နဲ့အပြိုင်ဆိုင်တော့မှအခုနောက်တဲ့ဟာတွေကထပ်ပေါ်လာတော့မယ်ဆိုတော့အဲ့လိုအပြိုင်ဆိုင်ကြီးဖြစ်နေတဲ့ခေတ်လေအဲ့လိုပင်နီးပညာတွေအင်မတန်ကိုပြိုင်ကြတယ်ကဘာအဆင့်မီကိုပြိုင်နေကြတဲ့ခေတ်မှာအကြမ်းမဲ့စစ်ကောင်စီကဟိုတန်းရွှေစီကအုံနောက်မျိုးတွေနဲ့ငားเสียလဲဒီလိုပဲတရုတ်ကွန်မြူနစ်ကိုအာကိုပြီးမြန်မာနိုင်ငံကိုအာဏာသိမ်းခဲ့တာပဲနော်နေဦးနေဝင်းတည်လဲတရုတ်ကွန်မြူနစ်ကိုအာကိုပြီးတော့မှမြန်မာနိုင်ငံကိုအာဏာသိမ်းခဲ့တာပဲဆိုတော့အဲ့လိုမျိုးလှုပ်ပုံနဲ့ငါတို့လှုပ်မယ်ဆိုတော့ဒီမအားလားလှုပ်တာပဲသူလှုပ်တဲ့ဟာဒီမှားတယ်အခုကျွန်တော်ပြောပြမယ်ကျွန်တော်တို့ပြည်သူလူထုကဆဲစရာခင်မဟုတ်တော့အခုအကြမ်းမဲ့စစ်ကောင်စီမအားလားကိုဆဲတာသူ့အတိုင်းဝိုင်းတွေကဆဲလာပြီသူ့ရဲ့ခရိုနီအတိုင်းဝိုင်းတွေကသူ့ပြန်ဆဲလာပြီနော်သူ့ရဲ့ထောက်တိုင်တွေကသူ့ပြန်ဆဲလာပြီဘူးစုပ်ပတ်ဆက်ဆဲလာတာအကြမ်းမဲ့စစ်ကောင်စီရဲ့ထောက်တိုင်တွေကိုယ်တိုင်ကပတ်ပတ်ဆက်ဆက်ပြန်ဆဲတဲ့ခေတ်ကိုရောက်သွားတာအခုကအယောင်ကိုဆဲတာသူ့ဘာဖြစ်ဆိုသူ့ရဲ့အုံနောက်မရှိတဲ့လှုပ်ဆောင်မှုတွေကိုထောက်လျှောက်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 ဖြစ်လာတာလေထောက်လျှောက်တော့လျှောက်ပြစ်လာတာအဲအဲ့လိုမျိုးဖြစ်လာတာနော်အဲ့ဒါကြောင့်ပါအဲ့တော့ဟိုလေးလာပါမြန်မာနိုင်ငံအကြောင်းပြောမယ်ဆိုလို့ရှိရင်ကဘာကြီးအကြောင်းအရင်လေးလာကဘာကြီးရဲ့လူသားဆန်မှုအကြောင်းကိုလေးလာဒီအကြမ်းမဲ့စစ်ကောင်စီအဖွဲ့တွေတဲကဘာလဲဆိုလို့ရှိရင်အမှန်တိုင်းပြောရမယ်ဆိုလို့ရှိရင်လိုင်းကန်းလေးရတာနဲ့ဂျင်းနဲ့နေကြတယ်အိမ်ကန်းလေးရတာနဲ့ဂျင်းနဲ့နေကြတယ်မြေကွက်လေးတစ်ခွက်ရတာနဲ့ဂျင်းနဲ့နေကြတယ်နောက်ပြမဒီအကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှမိသားစုလေးအတိုင်းအတာနေတစ်ခုအနေနဲ့အဆင်ပြေသွားတဲ့ဘဝကိုကျင်းနေနေကြတာ။နော်။နိုင်ငံဝင်နှံဆိုတာကကိုယ်ပြည်သူပြည်သားတွေရဲ့ကိုယ်စား။ကမ္ဘာအဆင့်ကိုဖောက်ထွက်ပြီးတော့မှကြိုးစားပြရတယ်။ကမ္ဘာအဆင့်ကိုမိအောင်ကြိုးစားပြရတယ်။ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘက်ကလူတွေအားလုံးဘာကမ္ဘာအဆင့်မှမရှိဘူး။အားလုံးကပိုးချတူးလန့်နေပြီပဲ။အခုတစ်ကမ္ဘာလုံးမှာနော်ပကနဲ့ပကနဲ့သွားလာနိုင်တာအန်ယူဂျီပဲရှိတယ်။ခင်ဗျားတို့ကအစလုံးအန်ယူဂျီကိုလေဘောကအစိုးရပါ။လေလိုင်းဘောကအစိုးရပါ။ခင်ဗျားတို့တွေဒီကပုတ်ခတ်ခဲ့ကြတယ်။ကဲအဲ့ဒီလေဘောကအစိုးရတွေက US သွားလေ။ Australia သွားလေ။ Japan သွားလေ။ပြင်သစ်သွားလေ။ကဲတဘာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကိုယ်တိုင်မဆွေးနွေးနိုင်တဲ့ကိစ္စတွေတချို့ရှိတယ်။အဲတဘာဝတန်ဇာတာကိစ္စတွေ။အဲ့ဒါတွေအန်ယူဂျီအစိုးရကိုယ်တိုင်သွားဆွေးနွေးတယ်။အပြင်တက်မှာရှိနေတဲ့လုံခြုံကြီးကောင်စီအဖွဲ့တွေအထက်လွှတ်တော်အလွှတ်တော်တွေနဲ့တွေ့တယ်။ကဲခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကမြန်မာနိုင်ငံအတွင်းမှာတော့မှအနှံ့အပြားမှာတော့မှမတော်ရဲသေးဘူး။ခင်ဗျားတို့လေလိုင်းပေါ်ကအစိုးရပါဆိုတဲ့ NUG ကအခုတစ်ကမ္ဘာလုံးကိုသွားနေတဲ့အပြင်အခု UN မှာလည်းအောင်ပွဲခံတယ်။မကြခင်ခင်ဗျားတို့အများကြီးအောင်ပွဲလာအောင်ပါ။အစိုးရကအစိုးရအလုပ်ကိုကဘာအဆင့်အလုပ်လုပ်တယ်။ခေတ်ကအဲ့ဒါပဲ။အစိုးရကအစိုးရအလုပ်ကိုကဘာအဆင့်အလုပ်လုပ်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကအစိုးရမဟုတ်ဘူးဂျင်းတကယ်အစိုးရဆိုတာကဘာအဆင့်မြင်အောင်တွားတက်ရတယ်အဲ့ဒါမှအဲမြန်မာနိုင်ငံရဲ့မြန်မာနိုင်ငံရဲ့လူအချက်တွေကိုဒီ
ဒီနောက်ဥရောပမှာပြောပြမယ်နိုင်ငံတကာပြောပြတာပေါ့နော်အစိုးရတည့်ရဖြစ်လာပြီဆိုလို့ရှိရင်မြန်မာနိုင်ငံရဲ့အာဏာချက်တွေကိုကဘာအောင်ချပြတယ်မြန်မာနိုင်ငံမှာဒီအချက်လက်တွေအာဏာပါတယ်ဒီအချက်လက်တွေအာဏာတယ်အဲ့လိုမျိုးသူကတန်တမာခင်းအနေနဲ့လိုက်ပြောပြရပြီးတော့ပါမြန်မာနိုင်ငံမှာယင်းနှိမ့်ညှို့နှံခြင်းနဲ့နိုင်ငံတွေကိုလိုက်ပြီးတော့မှတန်တမာခင်းအနေနဲ့လိုက်ပြီးတော့ကုန်သွယ်ရေးလမ်းကြောင်းနေရာဆောင်အကုန်လုံးလိုက်ချိတ်ဆက်ရတဲ့အလုပ်တွေလိုက်လုပ်ရတာအဲ့ဒါမှာကိုယ့်မြန်မာနိုင်ငံကဘာကြီးကလာပြီးတော့မှအကုန်လုံးကလာပြီးယင်းနှိမ့်ညှို့နှံတဲ့နိုင်ငံဖြစ်လာမှာအဲ့ဒါမျိုးလုပ်ရတာခင်ဗျားတို့အကြမ်းစစ်ကောင်စီကကိုယ့်ငချင်းကိုချင်းပြီးတော့မှလုပ်နေတာတွေအောင်တော့ဘာ no sorry နော်ဘသူဘယ်နိုင်ငံလာပြီးတော့မှခင်ဗျားတို့အကြမ်းစစ်ကောင်စီရဲ့လုပ်ွက်တွေအားလုံးကိုလာပြီးတော့မှယင်းနှိမ့်ညှို့နှံမှုလာတဲ့နိုင်ငံတစ်နိုင်ငံမျိုးပြန်ခုတိုင်းမှာနိုင်ငံပေါင်းမြောက်များစွာကထိုင်းတော့နိုင်ငံပေါင်းမြောက်များစွာကလာပြီးယင်းနှိမ့်ညှို့နှံတာတစ်ဆောင်မှဖောက်ဘူးသူတို့တွေသူတို့လည်းအာဏာရှင်ပဲဒါပေမဲ့သူကတည်ငြိမ်အောင်ထိန်းတက်တယ်ထိုင်းကအာဏာရှင်တွေကအဆင့်တန်းရှိတယ်တည်ငြိမ်အောင်ထိန်းတက်တယ်ဒီနိုင်ငံမှာကျွန်တော်အိမ်ပြီးနားမှာပဲဥရောပကာကုမ္ပဏီအများကြီးရှိတယ်ကျွန်တော်အိမ်ပြီးနားမှာမာစီဒီရှိတယ် BMW ရှိတယ်ကျွန်တော်အိမ်ပြီးနားမှာပဲအများကြီးပဲအဆင့်မြင့်နေတော့ဘယ်တော့မှသက်ဆောင်မှာဖောက်ဘူးအခုမြန်မာနိုင်ငံမှာတကယ်ကားကုမ္ပဏီလာဖွင့်လို့မရဘူးလာဖွင့်လို့မရတော့ခင်ဗျားတို့အကြမ်းမဆစ်ကုန်စီကအခွန်နေအများကြီးကောက်အောင်ပြီးတော့မှပြည်သူပြည်သားတွေကိုဒီကားကိစ္စနဲ့ပတ်သက်ပြီးအများကြီးဖြစ်ထားတယ်အဲ့လိုမျိုးလေးပေါ့အဆင့်တန်းမရှိတာအဆင့်တန်းမရှိတာသူများနိုင်ငံမှာယူရမှာပြည်သူတွေကားတစ်စီးပြီးတစ်စီးပြီးတစ်စီးပြီးအစ်စ်ပေါ်တိုင်းသူတို့လဲနိုင်တယ်အစ်စ်ပေါ်တိုင်းသူတို့စီးနိုင်တယ်သူတို့မှာအိမ်တစ်လုံးဆိုလို့ရှိရင်လွယ်လွယ်လေးသူတို့ရှာနိုင်တယ်ပတ်စံကဲမြန်မာနိုင်ငံမှာပြည်သူပြည်သားတွေအားလုံးအိမ်တစ်လုံးရဖို့တောင်မှခက်ရခဲစေရှာနေရတယ်သူများနိုင်ငံမှာရှိနေတဲ့ပြည်သူလူထုကအိမ်တစ်လုံးရဖို့လွယ်လွယ်လေးပဲပုံမှန်တိုင်းတာနေသွားနိုင်ငံသားတယောက်ရဲ့စီးမြင်စည်းကမ်းတိုင်းတာနေသွားသူတို့အိမ်တစ်လုံးရဖို့အတွက်လွယ်လွယ်လေးကားတစ်စီးရဖို့အတွက်လွယ်လွယ်လေးယူရမှာအကောလုံးကားရှိတယ်အကောလုံးဆိုင်ကယ်ရှိတယ်အကောလုံးအဲ့တိုင်းပဲသူတို့လည်းအာဏာရှင်ပဲမြန်မာနိုင်ငံလည်းအာဏာရှင်ပဲဒါပေမဲ့မြန်မာနိုင်ငံမှာဒီစကားကြတော့အုံနောက်မရှိတာကမ္ဘာအဆင့်တိဆောက်မဲ့အရေးချင်းသူ့မှာမရှိဘူးသူကကမ္ဘာအဆင့်မတိဆောက်တဲ့အတွက်ကြောင့်သူ့ရဲ့နိုင်ငံတကာမှာလွတ်ထားတဲ့တန်အမတ်တွေရှိတယ်အဲ့ဒီတန်အမတ်တွေကလည်းအကောလုံးကုလုကလန်ဖြစ်ကုန်တယ်ဘာကြောင့်လဲသိလားခေါင်းဆောင်မကောင်းတဲ့အတွက်ကြောင့်နိုင်ငံတကာကိုလွတ်ထားတဲ့တန်အမတ်တွေကလည်းကိုနိုင်ငံတကာမှာရှုံချခြင်းခံရတယ်မောင်းထုတ်ခြင်းခံရတယ်ဒါပဲအဲ့တော့အကြမ်းစစ်ကောင်စီကိုယ်တိုင်ကကဘာအဆင့်မတီးဆောက်ခဲ့တဲ့အတွက်ကြောင့်မို့လို့ကဘာအဆင့်မီသူတို့ရဲ့စိတ်တက်တည်းကမမြင့်ပါဘူးအတိကစိတ်တက်ပဲစိတ်တက်ပဲနိုင်ငံရေးကိုအုပ်ချုပ်တော့မယ်ဆိုလို့ရှိရင်တစ်ကဘာလုံးအမြင်ရှိမှအုပ်ချုပ်ပါနိုင်ငံကိုကိုမြန်မာနိုင်ငံကိုအုပ်ချုပ်ခြင်းနဲ့ကိုပြည်နယ်တိုင်းတစ်ခုကိုအုပ်ချုပ်ခြင်းနဲ့ဆိုလို့ရှိရင်တစ်ကဘာလုံးရဲ့အမြင်နေကိုရှိမှဒီကမ္ဘာလုံးနဲ့ပတ်သက်ပြီးအတွေးခေါ်ကြီးရှိမှအောက်ချုပ်ပါအဲ့ဒါမှသာလဲเนาะဒီကမ္ဘာလုံးအတွေးခေါ်ကိုလေးလာပါအခုအကြမ်းမဆစ်ကောင်စီကလေးလာမှုမရှိဘူးဘူတ္တနဲတယ်เนาะဘူတ္တနဲတယ်တကယ်လေးလာမှုအကောင်းနဲ့ကျွန်တော်တို့တွေအားလုံးကတကယ်လေးလာမှုလည်းအကောင်းနဲ့မြန်မာနိုင်ငံမှာစေတနာလည်းရှိမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်စရာမလိုဘူးကချင်ပြည်နယ်ပတ်သက်ပြီးရင်းနှီးမြှုပ်နှံမှုတွေအများကြီးခေါ်လို့ရတယ်ကချင်ပြည်ကချင်းဗမာမော်ခိုင်ရှမ်းအားလုံးနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံမှုတွေအားလုံးခေါ်လို့ရတယ်မြန်မာနိုင်ငံထဲမှာရှိနေတဲ့ပြည်သူပြည်သားတွေအားလုံးကလေနိုင်ငံသားထွက်ဆရာမလို့နိုင်ငံသားလူတွေကနာရင်းနှီးမြှုပ်နှံပြီးတော့မှတခါတည်းလာတာကိုသူတို့ကပဲလာပြီးသွားနေမယ်မြန်မာနိုင်ငံဘာမှတော့ကုန်ဆရာမလို့အုတ်ချုပ်တက်မယ်ဆိုရင်ပြောတာပါအုတ်ချုပ်တက်မယ်ဆိုရင်ပြောတာမအုတ်ချုပ်တက်တော့အခုအားလုံးကပြိပသွားနေရတယ်ပြိပမှာအခြေပြိပသွားပြိပမှာရုံးကန်လှူရှာပြိပမှာသွားပြီးတော့မှအလုံးလုံးနေရတယ်အဲ့တော့နိုင်ငံကမအုပ်ချုပ်တဲ့သူရဲ့လက်အောက်မှာရောက်နေတဲ့အခါကျတော့အားလုံးကပြိပောက်သွားနေရတယ်။အမေအကယ်၍အုပ်ချုပ်တတ်မယ်ဆိုလို့ရှိရင်လေအကယ်၍အုပ်ချုပ်တတ်မယ်ဆိုလို့ရှိရင်ပြိပောက်သွားကြရတော့မလို့ပြိပောက်သွားကြလို့လားမလို့ဘူး။အားလုံးကကိုယ့်မြန်မာနိုင်ငံအတွင်းထဲမှာပဲနိုင်ငံတကာလာပြီးတော့မှယင်းနှမြုပ်နှံမှုတွေနဲ့အတူဝေစားနေပါ။အဲ့ဒါမျိုးအဲ့တော့အကြမ်းစစ်ကောင်စီကကြောက်တာကသူတို့ရဲ့တမိုင်းချောင်းကိုဖော်မှာသူတို့အရန်ကြောက်တယ်။သူတို့ရဲ့အရင်တုန်းကကိစ္စတွေစင်းစရားတွေဖော်မှာသူတို့အရန်ကြောက်တယ်။စင်းစရားတွေကတော့ဖော်ခံရမယ်။မဖော်လို့တော့မရဘူး။ဖော်ခံရလိမ့်မယ်။အဲ့ဒီစင်းစရားတွေဖော်မှာလဲပြည်သူရဲ့ဝင်ငွေလက်ပတ်စည်းစိမ်မှုအစ်စ်ကထွက်လာမယ်။အဲ့တော့စင်းစရားကိုပြည်သူလူထုကရအောင်ကိုဖော်မှာ။ဖော်မှာပဲ။ဖော်မှာပဲ။ဒီဘိုလ်ချုပ်တွေပေါ့နော်။ဘိုလ်ချုပ်တွေတချို့တော့ဘိုလ်ချုပ်တွေဘီလီယံနဲ့ချီချမ်းလာတဲ့ဗိုလ်ချုပ်တွေပြည်သူလူထုရဲ့ပတ်စံကိုဘုံထားတဲ့ဗိုလ်ချုပ်တွေအဲ့ဒီပတ်စံတွေအားလုံးကိုပြည်သူပိုင်အကုန်ပြန်သိမ်းလိုက်မယ်
ခုနာမှာအဘူချုပ်တွေနာမှာဒီအကြမ်းမစစ်ကောင်စီနဲ့ပူးပေါင်းနေတဲ့ကောင်တွေနာမှာသူတို့ကပြည်သူလူထုစီကနေမတရားဘုံထားတဲ့ဘီလီယံကြီးတဲ့ပတ်စံတွေဘယ်ရောက်နေတလဲအဲ့ဒါတွေအကုန်လုံးပြန်ပေါ်လိမ့်မယ်အဲ့ဒါတွေအကုန်လုံးပြန်ပေါ်အဲ့ဒါတွေအကုန်လုံးကပြည်သူလူထုကပြန်သိမ့်ပိုင်လိမ့်မယ်မြန်မာနိုင်ငံအခုအကုန်လုံးကတစ်ကနေပြန်စားမှာတစ်ကနေပြန်စားဖို့အတွက်လည်းပြည်သူလူထုကအင်အားရှိပြီဒါစိတ်တက်လည်းမကြအင်အားလည်းရှိတယ်စိတ်တက်လည်းမကြဘူးတွားလည်းတွားမှာပြည်သူလူထုကအကောင့်တွေပေါ်မှာပြည်သူကကဘာအဆင့်ကိုလှန်တာပြည်သူကသဘောပေါက်သွားတာငါတို့မှာတဲ့2008ခြေကဥပဒေငါတို့ပြည်သူလူထုမှာမရှိတော့ဘူးအဲ့ဒါပြည်သူလူထုကသဘောပေါက်တယ်ကျွန်တော်တို့ပြည်သူလူထုမှာအပီပီဆိုင်ရာ international ဥပဒေပဲရှိရဆိုတာပြည်သူလူထုကသဘောပေါက်ပါအဲ့တော့အပီပီဆိုင်ရာ international ဥပဒေပဲကျွန်တော်တို့ပြည်သူလူထုစီမှာရှိတယ်ကိုပြည်သူကသဘောပေါက်သွားပြီးတော့မှပြည်သူလူထုကခြေသွက်သွားတယ်ဒါတာလို့ဒီလိုဖြစ်တယ်ဒါတာလို့ဒီလိုဖြစ်တယ်ဒီလိုလို့ဒီလိုဖြစ်တယ်ဆိုရင်ဟာပြည်သူကခြေသွက်တယ်ကဲအခုကျွန်တော်အဖြေမေးမယ်အကြမ်းမစစ်ကောင်စီကခြေတွက်သလား NUG ကခြေတွက်သလားကြဲကဲမဲအွန်လိုင်းကမ္ဘာနိုင်ငံပတ်ခွင့်ရှိနေသလား NUG က NUG ကနေပြီးတော့မှကမ္ဘာပတ်ခွင့်ရှိသလားကဲဒါတွေကိုဖြေပါဒါတွေကိုဖြေကြည့်လိုက်ကဲ NUG ကကမ္ဘာပတ်နေတာလားအကြမ်းမစစ်ကောင်စီကကမ္ဘာပတ်နေတာလား NUG က UN အစည်းအဝေးပွဲကိုတက်ရောက်နေတာလားအကြမ်းစစ်ကောင်စီဘက်ကလူတွေက UN အစည်းအဝေးဘက်ကိုတက်ရောက်နေရလားအဲ့ဒါကိုဖြေကြည့်ဖြေကြည့်အတွေးအခေါ်တွေဆွဲထုတ်ကြည့်ပါကဲ NUG ကကဘာပတ်နေတာလားအကြမ်းစစ်ကောင်စီကကဘာပတ်နေတာလားဖြေကြည့်ပါအကြမ်းစစ်ကောင်စီအဖွဲ့အစည်းက UN အစည်းအဝေးတက်နေတာလား NUG ဘက်က UN အစည်းအဝေးဘက်ကိုတက်နေတာလားမဟုတ်ဖြေကြည့်ဒါဟိုဘက်ခင်ဗျားတို့အကြမ်းမစစ်ကောင်စီဘုံမအတိုင်းဝိုင်းဘက်ကလည်းဝင်ဖြေလို့ရတယ်လေကျောင်းတော်မခွဲချအောင်ကဲဝင်ဖြေကြည့်လိုက်ခင်ဗျားတို့အကြမ်းမစစ်ကောင်စီဘုံမအတိုင်းဝိုင်းဘက်ကလည်းဝင်ဖြေကဲအန်ယူဂျီကကဘာပတ်နေရလားခင်ဗျားတို့အကြမ်းမစစ်ကောင်စီကကဘာပတ်နေရလားနောက်ပြမမြန်မာနိုင်ငံမှာအန်ယူဂျီမြန်မာနိုင်ငံမှာPDF တွေနဲ့တိုင်းဟင်းသားတပ်တွေကနယ်မြေစိုးမိုးမှုရနေတာလားအစကစကနယ်မြေစိုးမိုးမှုရနေတာလားအဲ့ဒါလေးကိုဖြေကြည့်မြန်မာနိုင်ငံမှာနော်မြန်မာနိုင်ငံမှာစကစကနယ်မြေစိုးမိုးမှုရနေတာလားဒီတိုင်းဟင်းသားတပ်တွေနဲ့ PDF တွေကနယ်မြေစိုးမိုးမှုရနေတာလားဒါအဲ့ဒါလေးကိုဆုံးဖြတ်ကြည့်ဘယ်သူတွေကနယ်မြေစိုးမိုးမှုရနေလဲဒါတခါလေးကျွန်တော်ဒီမှာတခါလေးပြောပြတာလေအဲ့တော့ဘသူတွေကနေမြေစိုးမှုရတယ်လေမြန်မာနိုင်ငံမှာခင်ဗျားတို့အကြမ်းမစစ်ကောင်စီတွားပြီဖလုံးမယ်အဲ့ဒါကြောင့် CNA သတင်းဌာနကပြောတာပေါ့ CIA သတင်းဌာနဒီညနေမှာပြောသွားတာခင်ဗျားတို့အကြမ်းမစစ်ကောင်စီဒီပြည်သူလူထုကိုခွက်ခွက်လန့်အောင်မြန်မာပြည်သူလူထုကိုခွက်ခွက်လန့်အောင်ရှုံးနေတယ်တဲ့စစ်ကချင်းမြန်မာနိုင်ငံရဲ့အခြေအနေတွေကိုကမ္ဘာအဆင့်ဖော်ပြနေပြီနော်မြန်မာနိုင်ငံမှာရှိနေတဲ့မီဒီယာတွေပြောနေရမဟုတ်ဒါကမ္ဘာအဆင့်ရှိနေတဲ့မီဒီယာတွေကဖော်ပြလာတာဟုတ်ပြလာတာပြောနေတာဟုတ်ပြီလားအဲ့တော့အရာတွေကိုလေးလာပါအရာတွေကိုဖတ်ပါเนาะခင်ဗျားတို့အကြမ်းမစစ်ကောင်စီအတာဝန်ကပုံကိုလေးအရာတွေကိုလေးလာပါအရာတွေကိုဖတ်အခုခင်ဗျားတို့အကြမ်းမစစ်ကောင်စီအတာဝန်ရပုံကိုလေးကကမ္ဘာအရေးကိုစိတ်ဝင်စားအောင်ကမ္ဘာအရေးကိုစိတ်ဝင်စားဘူးမင်းအွန်လိုင်းအဲကမ္ဘာအရေးကိုစိတ်ဝင်စားအောင်ဘယ်လိုတွေဖြစ်နေတယ်လဲဆိုလို့ရှိရင်ဒီမှာကြည့်ခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကလူတွေကမူယူပြီးတောက်နေကြတယ်မူယူပြီးတောက်နေကြတယ်ရုပ်တရည်လည်းကြည့်အောင်စိတ်တက်ကြနေကြပြီလေအခုတကြမှာမူယူပြီးတောက်နေကြတာဒါခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကလူတွေနော်မင်းခေါင်းတော်မှာသူကစေးဆူထားလိုက်သေးတယ်စေးဆူထားလိုက်သေးတယ်မူယူပြီးတောက်နေတာအန်ယူဂျီကပုံကိုယ်တွေကဒီလိုမူယူပြီးတောက်နေတဲ့အစင်မရှိဘူးအားလုံးကမြန်မာနိုင်ငံအတွက်ကိုကဘာအဆင့်မီအလုံးလုံးနေအခုဒီမှာခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကပုံကိုယ်တွေကြည်လိုက်ဒါရန်ကုန်တိုင်းမှာဆိုလို့ရှိရင်ဒါတို့တွေဒီစက်ရုံပေါ့ဖက်နှက်စက်ရုံတွေပါလေလှုပ်တဲ့အဖွဲ့ကြီးပဲခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့ကြီးတွေရပါပဲမူယူပြီးတောက်ပြီးတော့မှဘာတွေဖြစ်နေလဲအဲ့လိုမျိုးကြီးပျော်ပါနေကြတယ်အန်ယူဂျီမှာတကြံအခါမှာအန်ယူဂျီဒီ
မူကြီးဝေးပျော်ပါပြီတောင်းနေတဲ့အဖွဲ့တွေမရှိဘူး UN မှာအစည်းအဝေးဘယ်လိုထမ်းရမလဲအဆင့်တန်းရှိတဲ့နေရာတွေမှာဘယ်လိုမျိုးအစည်းအဝေးထမ်းရမလဲအဲ့ဒီအတိုင်းပါလားဟုတ်ပြီလားအဲ့တော့အချိန်နေနဲ့အချိန်ခါနဲ့ကအများကြီးกว่าခင်ဗျားတို့အကြမ်းမစစ်ကောင်စီဒီဘက်ကမူယူပြီးတော့မှတိုင်ပတ်နေတယ်အခုရန်ကုန်မန္တလေးမှာလမ်းလျှောက်တကြံကိုလာလာပြီးတော့မှစစ်တပ်သူတွေအားလုံးကသူတို့တွေရဲ့အုံနောက်တွေအားလုံးကအုံနောက်မှာမပြေးရဟာလေရန်ကုန်တိုင်းတော့မအုပ်ချုပ်နိုင်တဲ့ကောင်တွေရန်ကုန်တိုင်းကတော့မှဖွံ့ဖြိုးတိုးတက်မလုပ်နိုင်တဲ့ကောင်တွေကဝင်နေရယူရဲ့ဗျာကျွန်တော်ရန်ကုန်တိုင်းနဲ့ပတ်သက်ပြီးအုပ်ချုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တခါလေးဒီမှာမန်ရှင်းခေါ်ပေးလိုက်မယ်ရန်ကုန်တိုင်းကိုအပေါ်လမ်းကိုပတ်တဲ့လမ်းကြီးခင်ဗျားတို့ဖောက်တက်သလားစီမံတက်သလားအဲ့လိုစီမံကိန်းကြီးခင်ဗျားတို့မှာအုံနောက်အတွေးခေါ်ရှိသလားရန်ကုန်တိုင်းကိုအုပ်ချုပ်ချင်တယ်ဆိုတဲ့ပုဂ္ဂိုလ်တွေပါနော်ရန်ကုန်တိုင်းကိုစီစဉ်ရင်းနေဆိုတဲ့ပုဂ္ဂိုလ်တွေဒီအဲ့လိုအုံနောက်တွေအတွေးခေါ်ရှိသလားနော်ထက်လို့ဖြက်စည်းတွေပဲခင်ဗျားတို့အကြမ်းစစ်ကောင်စီတာဝန်ဘက်ကရှိတာနော်အဲ့တော့မြန်မာနိုင်ငံကိုတိုင်းတစ်ပတ်လာရောက်ပြီးတော့မှကျူးကျော်မှာကိုမကြောက်ပါနဲ့ကျူးကျော်တယ်ဆိုတာခင်ဗျားတို့အကြမ်းစစ်ကောင်စီကသွေးခွဲထားတယ်ခင်ဗျားတို့အကြမ်းစစ်ကောင်စီနှစ်ပေါင်း80အုပ်ချုပ်တာဘာမှမြန်မာနိုင်ငံမှာဘာရရဆက်ရလက်တစ်ခုမှဖြစ်မလာဘူးထိုင်းနိုင်ငံမှာဒီအမေရိကန်ဝင်နေတယ်သူတို့လည်းအာဏာရှင်ပဲအမေရိကန်လည်းပူးပေါင်းပြီးတော့မှအုပ်ချုပ်ပါတယ်သူတို့လည်းဒါပေမဲ့သူတို့တွေဒီတနိုင်ငံလုံးကိုပတ်လို့ရတဲ့မြို့လမ်းရှောင်းလမ်းนี่အများကြီးပဲသူတို့မှအခုဖြစ်သွားတယ်ဆက်ယုံနေရစဖြစ်သွားတယ်နောက်ဆုံးသူတို့လည်းနိုင်ငံတကာလာရောက်ပြီးတော့မှပူးပေါင်းပြီးတော့မှဒီမှာလည်းလာရောက်ပြီးတော့မှရင်းနှီးမြှုပ်နှံကြတာပဲလीသူတို့ကထူးတက်သွားတယ်ဒါမြန်မာနဲ့ဒီလိုနီးကပ်နေတဲ့နိုင်ငံလေးနော်နီးကပ်နေတယ်ခင်ဗျားတို့ထိုင်းနိုင်ငံဆိုပြီးတော့မှခင်ဗျားတို့ဒီအထင်ကြီးနေတဲ့မௌဒပကနေပြီးတော့မှရန်ကုန်ကနေပြီးတော့မௌဒပကိုကျွန်တော်တို့ဒါတရားထိုးလိုက်မௌဒဘကနေပြီးတော့မှဒီထိုင်းနိုင်ငံဘက်ကိုဝင်လာလို့ရတယ်တခါတယ်ထိုင်းနိုင်ငံဆိုတာရန်ကုန်နဲ့နေချင်းပေါက်သွားလို့ရတဲ့ခီးစင်တော့ကျွန်တော်တို့လမ်းမနေပါလေဖောက်လို့ရပါတယ်ကြမ်းလားအရန်ရှိရှိဝေးဝေးတိတ်မတွေးနေမယ်ဟုတ်ပြီလားအဲ့လောက်တိကိုခင်မိဖွံ့ဖြိုးတဲ့ခက်ပါမြေပုံတွေကိုကျွမ်းအောင်လုပ်ပါမြေပုံတွေကိုကျွမ်းအောင်လုပ်ပါနော်တီနီယာတွေကိုကျွမ်းအောင်လုပ်ပါပထဝီအနေထားတွေကိုကျွမ်းအောင်လုပ်ပါကိုမြန်မာနိုင်ငံရဲ့ပထဝီအနေထားအိန္ဒိနာချင်းနိုင်ငံတွေရဲ့ပထဝီအနေထားတွေကိုလေ့လာပါနော်အဲ့ဒါလေးတွေကိုလေ့လာပါခင်ဗျားတို့အကြမ်းမစစ်ကောင်စီဘုံမအတားဝန်းကြီးကိုအဲ့ဒါပြောချင်တယ်ဟုတ်ပြီလားနော်အဲ့ဒါတွေကိုလေ့လာပြီးတော့မှသွားခင်ဗျားတို့အကြမ်းမစစ်ကောင်စီတွေကခွက်ခွက်လန့်အောင်ရှုံးနေတာခင်ဗျားတို့ပြောခဲ့တဲ့အရာတွေအားလုံးကအခုတဲတဲ့ရည်သွန်နေပြီပဲအကောလုံးမြန်မာနိုင်ငံကိုဖျက်ဆီးတာနဲ့အတူတူပဲနော်အခုဒီနေ့တနေ့လုံးမှာကျွန်တော်တို့ကသတင်းပြောစရာမလိုတော့ဘူးခင်ဗျားတို့အကြမ်းစစ်ကောင်စီဦးစီးဦးဆောင်လို့တဲ့မန်တက်တီဘလူးမစီဘူးနော်ရန်ကုန်မြို့တော်ဝင်ရဲ့မန်တက်ရဲ့အရှိမဆိုလို့ရှိရင်အမိုက်သိန်းကားတွေဖောကားတွေအဲ့ဒါတွေနဲ့ခင်ဗျားတို့တွေဒီစပွန်ဆာတွေပေးတယ်နောက်ပြမလိုက်ထရက်ကားတွေစပွန်ဆာတွေပေးတယ်လူစီတယောက်ခင်ဗျားတို့လုပ်တယ်ဒီလူလူတယောက်မှမလာဘူးနေပြီးတော့အတူတူပဲမန္တလေးအတူတူပဲခင်ဗျားတို့ကျုံအဲ့ဒီကျုံထဲမှာတော့မှဝင်ဖို့အတွက်ကိုခင်ဗျားတို့တွေဒီမှတ်ပုံတင်ဆေးရတာနဲ့ဟိုအဆရာနဲ့ဒီအဆရာနဲ့ခင်ဗျားတို့အကြမ်းမစစ်ကောင်စီပျော်ရွှင်တဲ့နေရာတွေအားလုံးကဒီလိုလက်ချိုးရီလို့ရတယ်ကြားလက်ချိုးရီလို့ရတယ်တနိုင်ငံလုံးအစ်စ်နဲ့ပဲပြောချင်တယ်တနိုင်ငံလုံးအစ်စ်နဲ့ခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့အတတချံအောင်မြင်သလား no မအောင်မြင်ဘူးတနိုင်ငံလုံးအစ်စ်နဲ့ပြည်သူလူထုကပဲအောင်မြင်တာအဲ့ဒါကြောင့်မလို့ CNA ကပြောသွားတယ် RFA ကပြောတော့ RFA ကိုခင်ဗျားတို့အကြမ်းမစစ်ကောင်စီဘုံမတွေကတော့ကလော်တုတ်ကြတယ်အခု CNA ကပြောတယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီဒီပြည်သူလူထုကိုရှုံးနေပါတယ်ဆိုတဲ့ကြောင့်တို့ကကြီးညာသွားပြီသွားပြီညောလေးလာပါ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 ဆိုတော့နိုင်ငံသားတယောက်ဖြစ်လို့ရှိရင်ကိုယ့်မြန်မာနိုင်ငံမှာကိုယ်ကတမရလုတာမလုတာအရေးမကြီးဘူးဝင်းကြီးလုတာမလုတာအရေးမကြီးဘူးရက်ကွက်အုပ်ချုပ်ရေးမှုလုတာမလုတာအရေးမကြီးဘူးကိုယ့်မြန်မာနိုင်ငံကြောင်းတော့အကြံနဲ့ကြအကုန်ပြောတတ်ရမယ်အဲ့ဒါကနိုင်ငံသားတယောက်ပိတခြင်းရဲ့လက္ခဏာပဲကိုယ့်မြန်မာနိုင်ငံမြန်မာနိုင်ငံသားဖြစ်ပြီးတော့မှမြန်မာနိုင်ငံအကြမ်းဖက်နေရတဲ့အရာကိုတော့မှမသိချင်ရောက်ဆောင်နေတဲ့အဖွဲ့တွေကရှိသေးတယ်ပြည်သူပြည်သားတွေအနိုင်ကျင့်ခံနေရတဲ့အကိုမသိချင်ရောက်ဆောင်နေရတဲ့ကောင်းနေရရှိတယ်အဲ့ဒါကအင်မတန်ယုံမုံမှုကောင်းတယ်အဲ့ဒါယုံမုံမှုကောင်းတယ်
nhà nghe đã điều sửa cũng như mà nhà nghe cháu ngủ cái chuyện cháu lấy tiền mà cái chuyện cái anh chuyện bà mua cái xe cháu có luôn tiền mà à luôn vậy hiện chưa mua hiện tại là đi của đi lại à mày à luôn của sao nào bây giờ mình nói lại bên mà nhà nghe quên là luôn mà xong bù lòng số đi à luôn của cho ta hiện tại mà khui cha là giàu là nhiều nếu mà nhà nghe chuyện mà đi được à luôn cho ta hiện tại mà khui cha giàu à luôn nhiều nên đi đây à mày thành đạt mà to đạt mà là đạt mà bà lại bị đu bị đá thì anh tu được tao mà không phải được cháu này à là bị đu bị đá anh tu được tao bùa gì chứ này nghe đàn anh nghe bị đu tu đạt mà anh này nghe anh tu được à bị đu lulu của phụ nữ tu đạt nó bây giờ bị đu lulu mua này luôn chứ anh này nghe bật lão bé chăn à chăn à ấy à tai ngoài được khui lão bé phim ấy ấy à tai ngoài được khui chăn à chăn à là sinh mệnh này chăn à chăn mà hậu bụng nó rồi này nghe đàn anh nghe phim là bị xử luôn chứ bị đu lulu á xì ông nó bây giờ là bây giờ thì tên này này nghe nó có mà bôi đi à đấy TV đi à đấy và bao giờ tôi tên này lý là này ấy đi ấy là alo cả cũng như mà này cái mà xin đi được video lưu trữ tôi tên này cũng như mà này cái mà xin được video lưu trữ của chị qua tôi đã bộ đội trên lên video mà làm giao được tôi tên bìa tôi xin như mà này cái mà biên video mà tổng cha mẹ video bìa này alo của làm giao mẹ hậu làm là cái này lên lâu mẹ nó khi nào chơi qua trên của video bìa này alo cả nhiều đứa nhà đứa này đứa tuổi em ấy đi tập đi alo cha giao bìa mà ấy đi ở đây tuổi em mà hazo khmyar lu acham ma sit kaun si atan wa ni a lo a aku te twa lu shin ba ba twa ma le khmyar lu khu tha ne ha le de khu ma ba twa u no phaya de ya lou la ma lou la so la ho te chin tia daw ma kaung kaung thabaw ma paw thabaw ma paw ja daw khmyar lu acham ma sit kaun si phwe de ba law thi ho a phit ni le so lo shin lobha ri dotha ri moha ri mhon ni le so le khmyar lu te twa yin ba ma ba ma twa u no a myan ma naing kan aku ku ba lou pi nai de le ဘာလုပ်ပြီးခဲ့တလဲအဲ့ဒါတွေကိုပဲပြည်သူပြည်သားတွေကအတိမပြုမှာအတိမပြုမှာအခုခင်ဗျားတို့အကြံမဆစ်ကောင်စီမဲအောင်လာတမိုင်းရိုင်းသွားပြီမျိုးဆက်တစ်တီကိုတတ်ခဲ့တယ်ကလေးတွေကိုတတ်တယ်ကလေးတွေကတော်တော်တတ်ပါတယ်အဲ့မျိုးဆက်တစ်တီကိုတတ်တယ်ကလေးတွေကိုတတ်တယ်ပြည်သူလူထုကိုအများကြီးတတ်တယ်တိုင်းသူတိုင်းသားတွေအားလုံးကိုအကြံဖတ်တယ်ရွာတွေကိုမီးရှို့တယ်ဒါတွေကြီးပဲဒီအရာတွေအားလုံးကိုရှင်းရမှာနော်တကြံပြီးရင်ရှင်းရမယ်တကြံပြီးရင်ပါလေရှင်းရမယ်နော်အဲ့တော့ခင်ဗျားတို့အကြံမဆစ်ကောင်စီဘက်ကကျူးလွန်ထားတဲ့အရာတွေကတကြံပြီးရင်ရှင်းရမယ်ဒီနှစ်ကူးပြီးလို့ရှင်းခင်ဗျားတို့အကြံမဆစ်ကောင်စီတွေအားလုံးဟာငရေကြီးကြပြီနော်ငရေကြီးကြပြီရှင်းလဲငရေကြပြီကြပြီအဲ့ဒါသာမှတ်ထားတော့โอเคကျေးဇူးတင်ပါတယ်အားလုံး